အဖြေတွေလိုက်ရှာတာ scientific abstract တထောင်ကျော်သူဖတ်တယ်နောက်ပြီးတော့ကရုဏာ compassionate ပတ်သက်တဲ့စာရန်လေးအာစေတကသူရဲ့စာကြည့်တိုင်းမှာ200ကျော်အဆောင်200ကျော်သူဖတ်တယ်အဖတ်ပြီးတော့သူတွေ့ရတဲ့ဒီ systematic reviews ရဲ့ idea နဲ့ပြီးတော့သူတွေ့ရတဲ့အချက်လက်လေးတွေကိုသူ conclusion လုပ်ပြမယ်ကရုဏာကကောင်းတယ်ကရုဏာရှိရင်အဲဆေးပညာရလူတဦးရဲ့ immunity ကိုခံအားဖို့လို့ကောင်းတယ်ကိုလက်စထရောင်းကြတယ်။နောက်ပြီး HIV ယောဂရှိတဲ့လူတွေ1900သူတို့ဟို detect virus ဆိုတာကဆိုဗိုင်းရပ်စ်တွေနေသွားတော့ပေါ့။တချို့ဆိုမရှိဘူးအဲ့လိုဒါအင်မြူနတီကောင်းလာတာကိုပြောတာ။သူစားတော့ဆွီဒင်နိုင်ငံ40 seconds ရတယ်။သူစားရတဲ့ဆူရီနိုင်ငံမှာကာနစီတိုက်တယ်။အဲ့ဟာနဲ့စပြောပြတယ်။ကာနစီတိုက်တဲ့အခါမှာလူ6ယောက်တည်သွားတယ်။56ယောက်ကံအောင်ထောက်မှစွာအသက်ရှင်တယ်။9နှစ်ကြာတဲ့အခါကျတော့သူရိနဆေးပန်းဆန်သူရိနအာပညာရှင်တွေသူတို့သွားပြီးတော့သူ systematic သူရိနလုပ်တဲ့အခါကျတော့သူတို့အချက်နဲ့ချက်ပြောပြတစ်ချက်ကတော့ခန္ဓာကိုယ်ကနာကျင်တဲ့ accident ဖြစ်တဲ့ချိန်နောက်တစ်ချက်ကတော့သူတို့ရောက်ခဲ့တဲ့ဆေးဦးနဲ့အားလုံးကကရုဏာမရှိဘူးသူတို့ဘုံမှာကရုဏာရှိတယ်လို့မခံစားရဘူးဆိုတယ်ဒါကဆရာဝန်တွေဆရာမတွေကိုအဖြစ်ပြောတာလေဆရာဝန်ဆရာမတွေကအလုပ်တဲ့အရာများပြီးတော့စိတ်ဖြစ်စီမှုတွေများပြီးတော့သူတို့ကိုလည်းသူတို့အဲ့ဒီအချိန်မှာကရုဏာမထားနိုင်တော့တခြားလူတွေကကရုဏာမထားနိုင်တော့အဲ့ဒါ Harvard တက္ကသိုလ်ကစေHarvard တက္ကသိုလ်ဒီစေချောင်းကဆရာကြီးဒီဆရာမတွေကိုမေးကြည့်တဲ့အခါမှာ56ရာခိုင်နှုန်းကသူတို့မှာကရုဏာထားဖို့တဲ့အချိန်မရှိဘူးလို့ပြောတယ်။ဒါဖြင့်ကရုဏာထားနိုင်ဖို့အတွက်အချိန်ဘယ်လောက်လိုလို့ဒီမေးခွန်းကိုမေးတာ Does compassion matter ကရုဏာအရေးပါလား And how long do we need it အချိန်ဘယ်လောက်လိုလို့ဒီနှစ်ခုကို तू မေးခွန်းမေးပြီးတော့ तू conclude လုပ်တာတော့ကရုဏာအရေးပါတယ်ဆရာဝန်အတွက်အရေးပါတယ်ဆရာဝန်ကတောင်းတန်းကသူက burn out မဖြစ်တော့ဘူးခြေကုန်လက်ပန်းသိမဖြစ်တော့နောက်တစ်ခုကဆရာဝန်ကကရုဏာဖြစ်တဲ့ဆိုရင်လူနာတွေပေါ်မှာအလိုလိုနေနေသူပို့ပြီးတော့ကူဆိုင်တယ်တဲ့ meticulous ဖြစ်တယ်ခေါ်တယ်စေကူတာရဲ့နေရာမှာလဲတောင်းတန်းသူမမားတော့တောင်းတန်းသူမမားတော့အဲ့ဒါနဲ့မကဘူးကျေးဥစားရင်လူနာရဲ့နာမည်တူချင်းစီရဲ့နာမည်ကိုသိရခဲ့ကြတော့လူနာဆရာဝန်ကသူတို့နာမည်ကိုသိတယ်ဆိုရင်လူနာကအရင်သဘောကျတယ်သူတို့ရဲ့ emotion က positive ဖြစ်တယ် mood က positive ဖြစ်တယ်အဲ့ဒါနဲ့ဆရာဝန်ကလှုပ်ခိုင်းတယ် exercise လုပ်ပါဆိုရင် exercise လုပ်တယ်ဓာမစားနဲ့ဆိုရင်မစားတော့ဒါစားပါဆိုရင်စားဒီစိတ်တော့ပါတော့တယ်လို့လုပ်တယ် self care အတွက်ကောင်းတယ်အဲ့တော့ဘလောက်လိုလို့ဆို40 second နဲ့တမိနစ်တော့မရှိဘူး second 40ပဲလိုတယ်လူနာတယောက်ကိုကရုဏာထားဖို့အဲ့ဒါလေးပြန်ကြည့် When up In my job, I meet people on the worst day of their life. I'm an intensivist, a physician who specializes in intensive care medicine. If you become my patient, it's because you need life-sustaining therapies
in the ICU. Lately, I've been rethinking how I care for people. Let me tell you why. On February 27, 2007, on a snowy stretch of highway outside of Uppsala, Sweden, two buses collided head on. This is what was left of one of the buses. Six people died, but miraculously, 56 people were saved. 5 years later, researchers asked the question, what do survivors remember? They interviewed every survivor, and using a rigorous qualitative research methodology, they found two common themes in the data. The first was expected, the physical pain that they felt at the moment of impact. But the other theme, a lack of compassion from the caregivers at all the hospitals. That's what they remembered 5 years later. These data have begun to open my eyes to a stark reality. In healthcare, we are in the midst of a compassion crisis. Scientists define compassion as an emotional response to another's pain or suffering, involving an authentic desire to help. It's different from sympathy or empathy, which are the feeling and understanding components, in that compassion also involves taking action. So here are the data. Research from Harvard University found that nearly 50% of Americans believe that our healthcare system and our providers are not compassionate. 2/3 of patients have had a meaningful healthcare experience with a lack of compassion. Rigorous research show that 70% of opportunities for compassion are missed by physicians, and compassion comprises less than 1% of all communications by physicians to patients. These data are compounded by an epidemic of burnout in healthcare providers. Burnout is characterized by depersonalization, which is an inability to make a personal connection. And in the era of electronic medical records, rigorous research shows that healthcare providers spend more time looking into computer screens than looking patients in the eyes. Based on all of these data, I conclude we have a compassion crisis indeed. But here's the big question. Does it matter? Does compassion really matter? Now you may say, of course compassion matters. We have a moral imperative. It's part of the art of medicine. And of course I agree. But is compassion just in the art of medicine? Or are there also evidence-based effects belonging in the science of medicine? And what is the evidence? In addition to being an intensivist, I'm also a physician scientist. In other words, I'm a research nerd. I like data, and my hypothesis was that compassion matters for patients, for patient care, and for those who care for patients. So I went to the biomedical literature, and I used a methodology called systematic review. So over 2 years through the National Library of Medicine, I reviewed more than 1,000 scientific abstracts, more than 200 research studies in total. And today I share with you what I found. The effects of compassion on patients, on patient care, and specifically the cost of care, and on those who care for patients, our healthcare providers. There are more than 20 distinct mechanisms of action by which compassion can have beneficial effects on patients. Let's go to the data. Let's start with the practical. If you have compassion for patients, you may be more likely to be meticulous about their care, or have higher quality standards and lower likelihood of making a major medical error. But there are also physiological effects. Compassion can buffer stress-mediated disease. Compassion can also modulate a patient's experience of pain. There are neuroendocrine effects. So in patients with diabetes, research shows that high physician compassion is associated with an 80% higher odds of optimal blood sugar control and 40% lower odds of acute metabolic complications. There are also immune system effects. So in a University of Wisconsin study, in patients with a common cold, high physician compassion, as rated by patients, was associated with enhanced immune response, shorter duration of symptoms, and lower severity of symptoms. And importantly, compassion can impact patient self-care. If you care deeply about patients
and they know that, they may be more likely to take their medicine. In a Johns Hopkins study of 1,700 patients with HIV, researchers asked patients, does your physician know you as a person? Knowing the patient as a person was associated with 33% higher odds of adherence to therapy and 20% higher odds of having no detectable virus in the blood. Compassion has also been associated with lower healthcare costs, which are a major factor in the health of our economy. In primary care, for example, research from the University of Rochester and UC Davis have shown that compassionate, patient-centered care is associated with lower discretionary resource utilization. So fewer diagnostic tests, fewer referrals to specialists, fewer unnecessary hospitalizations, and lower total healthcare charges. So here's the bottom line. If healthcare providers actually spend more time talking to patients, maybe we don't need so many tests and referrals. But what about time? We've all heard the expression, time is money, but time is also a vital factor in the efficiency and the economics of healthcare. So here's a staggering number, 56. Research from Harvard University shows that 56% of physicians believe they do not have time for compassion. This is in the context of a classic study from Princeton University on helping behaviors, which found that it wasn't the intrinsic belief of the importance of helping by the potential helper, it was whether or not the potential helper believed they had enough time to help. So how long does it actually take for a meaningful expression of compassion? To address this, researchers from Johns Hopkins University did a randomized controlled trial in patients with cancer who were having a consultation with the oncologist. And in this randomized trial, the primary outcome measure was anxiety. And if you have cancer, that's a pretty important outcome measure. So they found that patients randomized to a compassion intervention from the oncologist had less anxiety than usual care. So what was the compassion intervention? I could describe it for you, but instead I'm just going to read it to you. From the oncologist at the beginning of the consultation. I know this is a tough experience to go through, and I want you to know that I am here with you. Some of the things that I say to you today may be difficult to understand, so I want you to feel comfortable in stopping me if something I say is confusing or doesn't make sense. We are here together, and we will go through this together. And at the end of the consultation, the oncologist said, I know this is a tough time for you, and I want to emphasize again that we are in this together. I will be with you each step along the way. So how long did that take? They timed it 40 seconds. So this randomized trial shows that all you need is 40 seconds of compassion to make a meaningful difference. Importantly, 40 seconds of compassion can be a powerful therapy for the giver too. And this is important because these data are not just applicable to healthcare workers, but to everyone here today. Science shows that compassion for others can have a direct positive effect on your own well-being. Neuroscience studies show that compassion for others can trigger reward pathways in the brain and positive emotion that can buffer or even counteract the activation of stress pathways and negative emotion. So, in effect, compassion for others can make you forget your own worries, at least temporarily. So now this is where the science meets the personal. A couple of years ago, after nearly 20 years of working in the ICU and meeting people on the worst day of their life, I came to a stark realization. I had almost every symptom of burnout. And let me assure you, that's not a good place to be.
it can be a dark place. Currently, the recommended prescription for burnout is what I call escapism. Get away, detach, pull back, go on some nature hikes or whatever. But I was not buying it because I believed that the antidote to burnout had to be at the point of care, in personal connection, human connection, not in escape. So what was I supposed to do? Well, I did the only thing I knew how to do. I took the research nerd approach. And armed with the data that 40 seconds of compassion can be a powerful therapy for the giver too, I decided to do an experiment on myself. I was the only research subject in this experiment. I was the N of one. So I tested the hypothesis that my 40 seconds of compassion would transform my experience. I connected more, not less. Cared more, not less. Leaned in rather than pulling back. And that was when the fog of burnout began to lift. My 40 seconds of compassion changed everything for me. Now you might be thinking, I'm speaking on the power of compassion, I must be the most compassionate doctor. But the truth, if I'm being honest, is that I'm still a work in progress. I'm working hard at compassion every day, but I see it now. And thankfully, science shows that change can happen. I used to think that people were either wired for compassion or they were not. But the preponderance of evidence in the scientific literature, both in healthcare workers and in the general population, shows quite clearly that compassionate behaviors can, in fact, be learned. And that is good news indeed. So now it's time to answer the big question that I posed to you at the beginning. Does compassion matter? My systematic review of the literature now complete, 1,000 scientific abstracts, 200 research manuscripts, and one life-changing N of one experiment behind me. I now conclude with confidence, compassion matters for patients, for patient care, and for those who care for patients. Compassionate care belongs in the domain of evidence-based medicine. I no longer believe in this paradigm behind me, this historical paradigm. I now believe in this one. Because I found that there is science in the art of medicine. And the science is strong. I like to call this field compassionomics. It's the convergence of the science and the art of medicine. I will close just by acknowledging that you don't have to be a healthcare worker to feel burned out. And if you do, I suggest that you test the compassion hypothesis for yourself. Do your N of one experiment. Look and see those around you in need of compassion and give them your 40 seconds of compassion. See how it transforms your experience. But don't do it because I say so. Do it because science says so. 40 seconds of compassion can change everything for a patient. It changed everything for me. It can change everything for you too. And that is the power of 40 seconds. Thank you. ဒီဗီဒီယိုကလစ်ကဘာပြောတာတော့ဆိုင်ဒီကရုဏာဆိုတဲ့ compassion က science ပါဒါလေးဒီကဖြစ်သွားကရုဏာကိုဘာသာရေးတခုလို့ထင်မှာဆိုတယ် The science နေနဲ့သူတို့တင်ပြတယ်ဘုံလက်ထက်မှာရှိတဲ့ဒီစာ The
Oxford Handbook of Compassion Science, the author text on it told. Here my years here, Stanford text on it, Compassion Science. The time, Pinyai shoot down. Now we just say Pinyai shoot down, neurology shoot down. Now we have MBA, the Mari Sevens are organization and behavior shoot down. Chapter 1, Compassion in Context, Tracing the Buddhist Roots of Secular Compassion with Contemplative Program. The Karuna, Tepan, Compassion Sign of Jolly, Buddha Bada, Nipilu Larung, and a little good through Jolly. Compassion has been taught and practiced since the earliest period of Buddhism. Asagariya, Bodhapada, Dharma, Karuna, Vamyachara, Lichinchara. Interest in compassion-based contemplative programs is increasing. Bopobiro Sivinsala, given their promise for enhancing health, well-being and pro-sociality. Ajawaro, Karuna, enhancing health, Jamayu Kaunsire, well-being. Well-being Suraka, Nigaun Jamara. Well-being, illness ne. Sanjimpe. Na, illness ka, Nimagauna. Nimagauna o siyaundi aku. Aku aga, Nimagauma pshikhi, Nigaunwa. Palunero and Karuna Yiba. And pro sociality. Pro sociality is like a pro social fit. Lu Amyadre Tetra Sensatat. Pro social ye Sanjin Baka anti social. Amyahu Sanjin. Amyahu Kimasai. The Amyai, the public space of America, the two country twigens and twigs. My day, Niyarama Pijin Pieta, anti social behavior. And the Karuna Shia Bogo, the pro social pit head. This is our compassion focused therapy, the clinical psychology. Clinical psychology is the donor. But Tilema, these are Livaran Pradi. ติสาลีบาโรเปมสุทยาโรอะไรบาแล้วทีนี้บาပြောจินเอาสุแท้ก็ถูกใส่คู่อ่ะพุทธภาษามีตาสุเกกรุณาอาถาบาติชานี้ดิมาเอาเมียนะกาจะมากรุณาอาโกดาမျိုးแท้อสากระสารกรุณาอาโกจองนาจองดูรีเนเนี่ยสุทีนี้อ่ะซาပြီးတော့ ဘုံမလို့ချောင်းမနစ်ခုနှစ်မိနစ်လောက်တရားထိုင်တာလေးသင်ပေးမယ်ကရုဏာတရားထိုင်ကရုဏာဆိုတာကသူကပြဿနာဖြေရှင်းပေးနေတာကိုပြောတာကိုယ့်ရဲ့ကိုယ့်မှာကိုယ့်ပြဿနာရှိရင်တချို့လူတွေကပြဿနာမဖြေရှင်းဘူးနေမှာကိုယ့်ကိုပြန်ပြီးတော့အဖြစ်တင်တယ်ကိုယ့်ကိုအဖြစ်တင်တာအဲ့ဒါပြဿနာကိုပို့ဆိုးစေတာလားပြဿနာကိုဖြေလဲဆိုတော့ပို့ဆိုးစေစိတ်ပိုင်းဆိုင်ရာသူကကြားစေတာဟုတ် self-confidence, nasal, ကိုယ့်ကိုအပြစ်တင်တဲ့ပုဂ္ဂိုလ် self-blame အပြစ်တင်မှာမှာတော့ဒေါသလို့ခေါ်တယ်အကုသိုလ်ပဲကိုယ့်ကိုအပြစ်တင်တယ်သူတို့ဘာကိုအပြစ်တင်တယ်လဲဒီတိုင်းပဲသူတို့ဘာကိုအပြစ်တင်တယ်ဒီတိုင်းရှေ့မှာမိကုန်းနေမြိုင်းချတာဒီတိုင်းမှာအပြစ်တင်တယ်နေပါလာမသိဘူးမပါမပါရင်တော့ကောင်းမှာပဲ အပြစ်တင်စကားနဲ့စိတ်ညစ်တဲ့လူကလေဟိုတွေးသမျှလူအပြစ်တင်တာပဲဘုံမတရားဟောတဲ့အထက်မှာပြောပြမှုပါတယ်ဘုံမအောက်ဆိုတက်ကသူတက်တဲ့ချင်းအရန်စိတ်ညစ်တဲ့အခါမှာမိပါဝဲနေပြီးလှမ်းပြီးအပြစ်တင်အောင်ငယ်ကလေးကအဲ့ဒါအောက်ဆိုတက်ကသူတက်ဖို့အတွက်မပြင်ဆင်ထားရကောင်းလားစိတ်ထဲမှာသွားပြစ်တင်တယ်လေစိတ်ညစ်လို့အဲ့လိုဖြစ်သွားတာအတွေးကနက်တီဗ်တွေးဝင်ပါတကြိမ်
ဝင်သွားစိတ်ထဲမှာမမစိတ်ထဲမှာမမေ့နိုင်ဘာဆိုတော့အာဘုံမအမြဲတမ်းအတိတ်ထံလှုပ်တယ်လေအတိတ်ထံလှုပ်ရဆိုတော့ဒါဟိုတိတိနဲ့မိပါနဲ့ဆင်ရသမားကိုဒုက္ခမပေးဘူးဘာကြောင့်မလို့ဒီသစ္စာစကားကြောင့်ဘုသူရိကျမ်းမာပါစေချမ်းသာဘုံမအဲ့လိုအတိတ်ထံလေတချိန်တော့ရန်ကုန်ကနေပြီးတော့ဟဲဟိုးသွားတာမူရင်လေဒီလင်းဟိုဟိုအင်ဂျင်နှလုံးရှိတယ်ဒီလုံးအလုံးမလို့ဒီလုံးမလို့လို့as pressure တွေလဲချက်ကလေးလေးစားပြီးတော့ငိုတယ်ခီးတယ်ဘယ်ကနေရလာမှမသိဘူးပြေကြီးစားတွေထိုးပြီးတော့အကောင်တော့ပြေးတယ်ရွတ်ချက်အာဖုံမွေးနောက်မှာဖုံမွေးကြီးနေရာပါတယ်ခိုင်းဖုံမွေးကြီးတရားဒီပြည်ကဖုံမွေးတရားသူအင်္ဂလိပ်လိုပြောနေတာဘုံနားလဲသူတို့လည်းပဲဟိုကြောက်စိတ်တွေဝင်နေတာနားလဲအဲ့ဒီအချိန်မှာရန်ကုန်ပြန်ဆင်းဖို့ဆိုဆို10မိနစ်လောက်ပဲရှိသေးတယ်ရန်ကုန်ပြန်ဆင်းဖို့လို့ဆိုကွင်းရမှောက်နေဆင်းလို့မရအောင်အဲ့လေမော်ပြီးသွားပါဆိုမော်ပြီးဟို direct လောက်ခံရမော်ပြီးရောက်တာဆိုကွင်းရမဲနေဆင်းလို့မရအောင်မော်မြိုင်သွားဆိုမော်မြိုင်တိဖြစ်ရတယ် engine တစ်လုံးနဲ့အဲ့ဒီအချိန်မှာပုံပုံစစ်တယ်အခုမဲရဲကိုသွားသွားကြည့်ပါမဲရဲနေမကောင်းတော့မိဘတွေကိုစစ်စင်းအောင်လှုပ်ခိုက်ဖူးခြင်းလှုပ်ခိုက်ဖူးလိမ့်မယ်ဒါပေမဲ့တိတိနဲ့တော့တစ်ခါမှမလှုပ်ခိုက်ဘူးဆရာသမားတွေကိုကြောင့်စစ်စင်းတာရှိခြင်းရှိမယ်ဒါပေမဲ့တိတိနဲ့တို့ကိုစစ်စင်းအောင်တစ်ခါမှမလှုပ်ဘူးဒီသစ္စာစကားကြောင့်လင်းပေါ်မှာရှိတယ်အဲပုဂ္ဂိုလ်တွေအားလုံးဖေးရန်ကင်းကြပါစေအဲ့လိုထိတ်တယ်ကိုတိတ်ထအောင်မယ်မအောင်မဆိုတော့မသိဘူးမော်လမြိုင်လေးစိတ်သွားပြီးတော့ touch down လုပ်တဲ့ခံစားမှာလက်ထောက်လေးမျိုးဝင်လာပြီးတော့အခုချမှာတဲ့လေဒီခီးတဲ့မြေကြီးရဲ့တံပိုးပိုတိမယ်ဆက်လာပြီးတော့ဟိုဟာသလုပ်ပြီးပုံဆိုချင်တာခံအဲ့လိုမိပါတယ်ကျေးဇူးကိုအစကတည်းကဟိုဥထိတ်ထားတဲ့ပုံကူနေတော့မိပါဘူးအပြစ်တင်မိတယ် stress ဖြစ်တယ်အဲ့ဒါကို stress ကိုကိုပြန်ကြည့်ပြီးတော့ဒီကရုဏာနဲ့ပြန်ကိုကိုဩငါဒီလိုစိတ်တွေရှိနေသေးတာပါကိုကိုကြည့်ပြီးတော့ကရုဏာပြန်ဖြစ်တခြားចောင်းသားចောင်းသူចောင်းသားတွေစိတ်ညစ်နေတာတွေ stress တွေများနေတာတွေအဲ့ဒါကြည့်ပြီးတော့အကြောင်းစဲတွေများနေအဲ့ဒါကြည့်ပြီးတော့ကရုဏာဖြစ်။နောက်ဆရာမတွေလည်းအရင် pressure တွေများတယ်။နှစ်နှစ်ခွဲလောက်ဆိုရင်နှစ်နှစ်ခွဲအများဆုံးသုံးလို့ဆိုစောက်တုပ်ထောက်ရတယ်။နောက်ထပ်အဲ့ pressure တွေများစောက်တုပ်နဲ့စောက်တုပ်မထောက်နဲ့စောက်တုပ်နဲ့ညီးများတယ်။ဖေးပါ32ခုတင်ရတယ်။အဲ့ဒါမျိုးတွေပေါ့။အဲ့တော့သူတို့မှလည်း pressure တွေများအဲ့လိုကရုဏာလုပ်တဲ့ခါကျတော့စိတ်ထဲမှာဘယ်လိုပြန်ပြောင်းသောင်းဆိုတော့မွေးကြရဆပြီးတော့အောက်ဆွေရောက်ကြောင်းတစ်ခါမှမတက်ဘူးတဲ့စာမဖတ်ဘူးတဲ့မဲတော်ကြီးဖုံမှုရဲ့အမေနော်ဖုံကြောင်းမနေဘူးတဲ့ဟိုခမဲတော်ဖခင်ကြီးကဖုံမုံကိုအောက်ဆွေတက်သူရောက်အောင်ပြင်ဆင်ပေးသူစိတ်ထဲမှာအဲ့လိုခံစားပြီးတော့ကျေးဇူးတည်တယ်ဟို emotion အခန်းကဏ္ဍကိုပြောပါတယ်ကော emotion ကိုကင်တွယ်တဲ့နေရာမှာ manage လုပ်တဲ့နေရာမှာကရုဏာတဲ့ရေးပါပါဒါကြောင့်ဒီနေ့သားတို့သမီးတို့ကိုဘာတွေလက်ဆောင်တရားလက်ဆောင်ပေးခြင်းတုံးဆိုကိုလေးလာတဲ့ကိုလေးလာတဲ့ဘာသာရက်ကအများရဲ့ပြဿနာဘာပြဿနာကိုဖြေရှင်းပေးနိုင်လို့အဲ့ဒါလေးတွေးစစ်ချက်တရားထိုင်တဲ့အခါမှာအဲ့ဒါလေးတွေးစစ်ဒီတည်းမှာဤပညာတက္ကသိုလ်အများကြီးပါဤပညာတက္ကသိုလ်မြန်မာနိုင်ငံရေးချောင်းတက္ကသိုလ်အနောက်ပိုင်းဤပညာတက္ကသိုလ်နောက်ပြီးတော့ရန်ကုန်ဤပညာတက္ကသိုလ်နောက်ပြီးတော့မော်ဘီဤပညာတက္ကသိုလ်အများကြီးပဲအင်ဂျင်နီယာတွေအများကြီးကိုသက်ဆိုင်ရာသက်ဆိုင်ရာကိုကဟိုပက်ထရိုလာမက္ကနီကယ်လာဟိုအာကီတက်ချာ civil engineering လာ
of material science are servants are Kolelara, Tilelara, Time Ye, Pietana, Time Ye Luache, Payaho PC payment, Pietana, Pitchin payments, Pietana, Yamia Dui, Tinisa Vido, and a tweet. Elo Tweede come, I'm Yai Pietana, Tweeen, I'm Yai Pietana, Tweeen. Tisaudi appeared, altered traces, never mentioned the Yida. Through object, a Maya Pietana, a seven Sariboku, a Miao the Naribuku, through a Shiga hippocampus, Unobello loaded. Buddha the Arun in a pure in Piemazu, say better loaded in pure. Karuna said the Teiko, Tobana said the Tei Locorita, Palilu, Ingleluara, beautiful heart. Labarin alone that. Labarin alone that. Taka, Karuna. ลาภะได้ในโลกนะอาจารย์อัญญาเนี่ยปฏิญญาเอาเสวนสาบริอัญญาด้วยที่จองจาสิทธิ์แท้ปุคคุไอ้ที่จองจาสิทธิ์เนี่ยနိုင်ငံရဲ့တွေးချုံရဲ့ပြဿနာไอ้ပြဿနာကိုเสวนสาได้สิทธิ์เนี่ยสาဖတ်ရင်ဒီจองတာတစ်ဖက်ကကုတုလဲရတယ်အုတ်နောက်လဲသူကပူကောင်းသားမှာ ကောင်းအောင်လုပ်တော့ဆိုတော့ပြဿနာဖြေရှင်းတဲ့နေရာမှာexercise လုပ်ခြင်းအပြင်လေ့ကျင့်ခြင်းအပြင်ပြအဟိုအနောက်ကောင်းအောင်လုပ်တာဟုတ်စာမေးဝဲဖြေခိုင်းနေဆိုတော့စာမေးဖြေခိုင်းနေစာမေးဖြေဖို့အတွက်ပြဿနာကြောင်းတွေများတွေးခိုင်းနေပြဿနာတွေးပြီးတော့မှစာဖတ်ပြဿနာတွေးမှစာဖတ်ဆိုတဲ့ပြဿနာဖြေရှင်းတောင်းလို့ပြဿနာဖြေရှင်းတဲ့ပုဂ္ဂိုလ်ကြမှာတော့အနောက်ကောင်း အဲ့လိုပုံပေါ်ကြမှာသူကခေါင်းဆောင်ဖြစ်လာနိုင်တယ်။အဲဒါကိုယ်နယ်ပဲအတီးတီးမှာကိုခေါင်းဆောင်ကိုယ်စစ်နဲ့ကိုခေါင်းဆောင်ဖြစ်မဲ့ပုံကိုယ်တွေဒီနေ့တက်ကူကြောင်းသားကြောင်းသူတွေဒါတွေ့ရမယ်ပြဿနာစိတ်ဝင်စား။ပြဿနာထွက်ပြေးတဲ့လူကကြောက်စစ်နဲ့ခန်းရုံကပထမဆုံးဗီဒီယိုကလစ်တွေမှာပြောပြတယ်အမိဂဒလာဆိုတဲ့နေရာ fear အဲ့နောက်ပိုင်းအလုပ်လုပ်တဲ့ဆိုရင်နေရာထဲမှာကြောက်စိတ်ကြီးစာမွေးပွဲတနေ့ပြီးတနေ့အောင်ဖို့လို့တော့မှကြောက်စိတ်တွေဖြစ်တယ်အဲ့ဒါမျိုးတွေဖြစ်တယ်အဲ့ကြောက်စိတ်နေအောင်ဆိုဘာလုပ်ရမှာတော့ဘုရားတရားတော်ရကအများကြီးဒုက္ခကိုစိတ်ဝင်စားအများဒုက္ခကြောင့်မျိုးစဉ်းစားအများဒုက္ခကိုကိုတိတဲ့အသိဉာဏ်နဲ့ကိုတိတဲ့ပညာရနဲ့ ไปรู้วายวนผิดชินไปมั้ยสรแล้วอะไรสร้างอะไรสร้างให้ผมอามาคันสิทธิ์ภิสิมุริโหเนี่ยงาขันต้องแสกันเราไปจัดเนาะทีนี้มาสีบัวแท้ๆตัวโหเนาะสีมันคันคมุปัญญาโหดาริไล่ติดได้มั้ยบ่โกยโกตีท่าได้ปัญญาตัดท่าได้ปัญญาโก specialization ไอ้ปัญญายันเนี่ยตั้งพี่เนี่ยเป็นรูปพยัคฆะเนี่ยมีกูพิชินไปไหนมาหรอพี่แล้วเอาลงไหนมาหรอพอมาดีเทรนเนี่ยทุกคนไปลงดิจารมาอัตตันจองตั้วเนี่ยดีได้โกเรนเซรันเนี่ยดีได้แล้วแต่กูจองมาเนี่ยดีได้มั้ยถ้าได้ไปลงดิถ้าดีนี่แหละถ้าเลยไปลงก็ยินเจมุเนี่ยเนี่ยปัญญาน่ะอนุปัญญาดีได้มั้ยเนาะนาวเซติเซเนี่ยจองตาจองดูดิ အဲ့တော့ကိုလေးလာတဲ့ပညာရကတိုင်းပြည်ရဲ့ပြဿနာကိုတစ်စိတ်တစ်ပိုင်းနေပြီးတော့ဩတ္တချက်တဲတဲ့ပုံနေနဲ့ဝိုင်းမဖြစ်ချင်းပေးနိုင်တယ်လို့စိတ်ထဲမှာကိုမြင်လဲမြင်ခံယူလဲခံယူကိုလေးလာတဲ့ပညာကချက်ချင်းတမုတ်ထက်တော့စာတ ဒီယဟန်တော်ငယ်လေးတွေပေါ့နော်အခုမှကြောင်းပြီးခါစားယဟန်တော်ငယ်လေးတွေဟိုပါဠိဘုတ်ဒီ PhD ပွဲတွေလည်းပါတယ်သူတို့ကဟောတာနဲ့တရားတပုတ်ရှိပါတယ်ဟောတာအလောက်ကအများအလောက်ကရှာဆိုအလောက်ကတော့အများကြီးပဲတိုင်းပြည်အတွက်လူအပ်တဲ့အလုပ်တွေအများကြီးပဲတာနာတော့အတွက်လူအပ်တဲ့အလုပ်တွေအများကြီးပဲဒါမဲ့ကိုကကရုဏာစိတ်အများကြီးပြည့်စုံတဲ့ဖြည့်ရှင်ပေးခြင်းနဲ့စိတ်ဒီစိတ်နဲ့မနေတဲ့ခါကျတော့
ထင်ရတယ်အလုပ်ကရှားနေတယ်လို့ဖြစ်တယ်အဲ့တော့ဘာလုပ်ရမယ်ဆိုတာစိတ်ထဲမှာစဉ်းစားနေရသေးတယ်ဆိုရင်ငါဘာလို့ဘာကြိုက်တုံဆိုတဲ့ဆိုပြီးတော့ကိုယ့်ရဲ့အကြောင်းကိုကိုစဉ်းစားနေတော့မရှိသေးတယ်ကိုယ့်ရဲ့ကိုယ့်ကိုပြန်ပြီးတော့ရှာလို့မတွေ့သေးဘူးဆိုရင်ဒါကရုဏာနဲ့ပြန်ဆောက်ပါခုနှစ်ပြန်ဆောက်ကရုဏာချေခံတဲ့ပုဂ္ဂိုလ်ကတော်တော်စိတ်တည်းမကြောက်တစ်ဆက်တည်းပြောလိုက်မှာမိခွန်းတစ်ခုနှစ်ခုဖတ်ထားလို့ဟိုရီးစားနှစ်ယောက်ကြားထဲမှာလည်းပဲကရုဏာထားပါဒါလေးပြောချင်တာရီးစားလို့ဖြစ်လာပြီဆိုရင်တယောက်နဲ့တယောက်ကြားထဲမှာဘာပဲထားတော့ expectation ပဲထားတယ်ညှို့လင့်ချက်တွေပဲထားတယ်ကိုကသူ့ကိုချစ်လို့ तू ကကိုပြန်ချစ်မယ်ဆိုတော့ဟိုနေ expectation က number 1 expectation သူ့ရဲ့ expectation ကဘာတော့တခြားလူမချစ်ရဘူးတူဒီယာ expectation ဒါဒီ expectation ပါတော့အိမ်ပြန်ရောက်ရင်ငါ့ကိုအကြောင်းကြားမယ်ဘယ်ရင်ထွက်ပြီလားငါ့အကြောင်းကြားမယ်အဲ့ဒါမျိုးတွေပေါ့အကုန်လုံး expectation တွေတစ်ခုပြီးတစ်ခုထပ်ထပ်လာနောက်ပိုင်းကျတော့အဲ့ဒီမြုံလင်းချက်ရေဝင်ပြီတယ်expectation ရှိတဲ့ပုဂ္ဂိုလ်မှာ disappointment ရှိတာမျောလင့်ချက်ရှိတဲ့လူကမှ तू ကစိတ်ပြတ်မှုဆိုတာရှိမျောလင့်ချက်မရှိတဲ့လူက तू ကစိတ်ပြတ်စရာမရှိဘူးစိတ်ပြတ်ပြီဆိုရင်ဘာလုပ်တော့စကားစပြားပြီစကားများတဲ့အခါမှာ तू ကဘာထပ်ပြီးတော့မျောလင့်တော့ဘာ expectation ငါချော့ကြည့်စမ်းပါဦးသူများကိုစိတ်ဆိုးအောင်လုပ်ပြီးတော့ပြန်လည်းမချော့ဘူးစိတ်ဖြစ်ဖြစ်စိတ်ဖြစ်စိတ်ဖြစ်ဖြစ်စိတ်ဖြစ်အဲ့ဒါမျိုးဖြစ်တာတောင်ကရုဏာထားတယ်ဟောဒီလိုပဲ emotion လှိုင်းလုံးတွေခြားထဲမှာတက်လိုက်ဆင်းနေတက်လိုက်ဆင်းနေဖြစ်နေတဲ့ဘဝမျိုးကိုယ့်အကူကရုဏာထားကိုချစ်သူလည်းကရုဏာထားအဲ့ဒါဆိုရင်အဲ့ဒါဆိုရင်ဒုက္ခတွေနေမှာပေါ့နော်ကဲဘုန်းဘုန်းတို့တရားထိုင်မယ်တရားထိုင်တဲ့အခါမှာပထမဆုံး10မိနစ်ကတော့ခန္ဓာကိုယ်ကိုသနာတဲ့စိတ်နဲ့ဝင်နေထွက်လေရှူဆိုင်ပါခန္တီခန္ဓာကိုယ်ကနာကျင်တတ်တယ်ဒီခန္ဓာကိုယ်ကပင်ပန်းတတ်တယ်အဲ့ဒီလိုသဘောထားပြီးတော့ဝင်နေထွက်လေရှူဆိုင်ပါအောက်ဆီဂျင်ကောင်းကောင်းပေးပါပြီးရင်ကိုလှုပ်တဲ့လှုပ်ငန်းကိုလေ့လာတဲ့စာပေါ့နော်ကိုလေ့လာတဲ့စာကိုလေ့လာတဲ့ပညာဒီပညာရက်ကဒီပညာရက်ကတိုင်းပြည့်ရဲ့ပြဿနာကိုဘယ်လိုဖြေရှင်းပေးနိုင်ဆိုတာတိုင်းပြည့်ရဲ့ပြဿနာကိုတစ်ခုသွားတွေးနှစ်ခုသွားတွေးသုံးခုသွားတွေးတွေးဖြစ်ရင်ကိုတည်တဲ့တတ်ပညာဘယ်လိုဖြေရှင်းပေးနိုင်လဲအာဒီတဲ့အတိပညာတတ်ပညာနဲ့ကုမ္ပဏီထဲမှာဝင်လို့လည်းရတယ်အစိုးရဝန်ထမ်းလို့လည်းရတယ်ကိုစီကိုအလုပ်ကိုပြန်လုပ်လည်းရတယ်ဘယ်လိုပဲဖြစ်ဖြစ်လူသားအကျိုးပြုတဲ့ပညာရတဲ့ကြီးပဲလူသားကြိုးပြီးပြင်ရရတယ်အဲ့ဒါတွေကိုတွေးပါအဲ့ဒါတွေကိုတွေးပါတွေးပြီးတော့ဟိုဟုတ်အဲ့ဒီဥပမာပြဿနာတွေးပြီးဆိုရင်အဲ့ပြဿနာနေပြီးတော့ပြဿနာနေပြီးတော့လူတွေဘယ်လိုဒုက္ခရောက်တယ်ဘယ်လို effect ဖြစ်တယ်အဲ့ဟာကိုကိုယ့်ရဲ့ပညာရခန့်ဘယ်လိုဝိုင်းပြီးတော့ဖြေရှင်းပေးနိုင်လဲအဲ့ဒါလေးတွေးပါ6မိနစ်လောက်คนมันเนี่ยหลอกเตียนอ
ချိန်စီပါပြီတရားထိုင်တဲ့ချိန်စီပါပြီ6မိနစ်ရှိပါဒါကတော့နမူနာလေးပေါ့ကြောင်းသွားရင်လည်းကားပေါ်မှာဘတ်စကားပေါ်မှာဒီလိုတွေးသွားရင်အလူလူနေနေတရားထိုင်ပြီးသားဖြစ်နေဒီတဲမှာ motivation လည်းပါပြီဒီတဲမှာ stress management လည်းပါပြီဒီတဲမှာကုသိုလ်တရားလည်းပါပြီဘာဝနာကုသိုလ်ပါပြီအခုမေကုန်းနေဖြေပေးမယ်နော်ဥတ္တမရဖျားလွန်ခဲ့တဲ့ရက်နိုင်ငံကဆရာဖျားဝိသုဒ္ဓရသိင်ရိတ်တာတွင်တရားချင်းတူတရားပါလေဖျားသိင်ဆိုရင်ပြင်းပြင်းရှူရကြာတော့ကြောင့်တမာရိအမြန်ရပါသည်ဖျားဒါပေမဲ့ချုပ်ကပြင်းပြင်းရှူရင်တရားမဟုတ်ဟုအာဆိုကြပါသည်ဖျားဆရာတွေ့ကြုံရအမြင်တွေ့ကြုံကိုသိချင်ပါသည်ဖျားတရားမထိုင်ဘူးတဲ့ပုဂ္ဂိုလ်တချို့အနေနဲ့တော့ပြင်းချင်းပြင်းလိမ့်မယ်အများစုကတော့ဖြေနိုင်ဟိုနေ့ဟိုထိုင်နိုင်ကြတယ်ပုံမလို့သွားတာဆိုအကုန်လုံးထိုင်နိုင်ကြတယ်အမှန်တရားတဲ့ဤဖြစ်ပါတယ်ကိုယ်ကိုနေစဉ်ညင်ပန်းရမရောက်ပါဘူးမြတ်စွာဘုရားတော်မှာတရားရခံနေလေမှာအယူကြီးကြီးရခံဆိုပြီးတော့တန်နေတန်ချပြီးတော့တရားထိုင်နေရှိပါတယ်။နောက်တစ်ခုကတပည့်တော်တွေမိဘလိုရရောတပည့်တော်အလိုရပါမြို့ပြအင်ဂျင်နီယာကိုရွေးချယ်ခဲ့ပါသည်။သို့တော်လည်းတပည့်တော်၏အိမ်မက်မှာအတော်ဆုံးရုပ်ပြစာရေးဆရာတယောက်ဖြစ်လိုပါသည်။မိဘများကတပည့်တော်ရွေးချယ်ထားသောဘာသာနှင့်နိုင်ရှင်နှင့်နှိမ်ချကြောင်းအနုပညာဖြစ်သည်ဖြင့်အပင်ငရဲကြမည်ဖြစ်ကြောင်းပြောကတားမြစ်ပါသည်တဲ့တပည့်တော်မျိုးကြအင်ဂျင်နီယာကိုလည်းချစ်ပါသည်ရုပ်ပြကိုလည်းချစ်ပါသည်သူဖြစ်မသူပေမဲ့ဝန်ပြရပါသည်ရှင်ဗျာထို့ကြောင့်မိတို့စိတ်ထားအမည်ကိုရှင်းလင်းပေးတော်မူပါဘုရားပြရမလား အနုပညာကအဲ့ဒါမှပါပါတော့အပယ်ငရဲကျတယ်ဆိုတော့အဲ့ဒီအမြင်တွေကများနေတယ်မှန်ကိုယ့်ရဲ့စိတ်နှလုံးထားပေါ်မှာရောနောက်ပြီးတော့ကိုယ့်ရဲ့ emotion ပေါ်မှာရောမှုတည်တယ်ဒီအနုပညာကိုဘယ်အတွက်အသုံးပြုတယ်ဆိုတဲ့ပုံမှန်လည်းမှုတည်တယ်ကရုဏာနဲ့ပြည်သူပြည်သားတွေတဦးနဲ့တဦးအသိဉာဏ်ရဖို့အတွက်တဦးအကြောင်းတဦးပို့ပြီးတော့ခရုဆိုင်ဖို့အတွက်ဒီလိုမေတ္တာနဲ့စေနာနဲ့လှုပ်တယ်ဆိုရင်ဒီအနုပညာတွေလည်းတော့ကုသိုလ်တွေကြီးပဲအဲတချို့ဟာတွေကတော့အချိန်ဆောက်ရသေးတာပေါ့ရုပ်ပြစာရေးဆရာဖြစ်ကျင်နေဆိုရင်အဲ့တော့တစ်ချိန်ချိန်မှာဖြစ်လာနိုင်ပါတယ်ဖြစ်လာနိုင်တယ်ဒါပေမဲ့အခုတက်တဲ့ဒီ civil engineering ကိုပြင်ပြင်ပြင်လုပ်ပါလို့ဘုံဘုံကတော့ဟိုအကြံပေးခြင်းတယ်တင်နာမေကွန်တကူတငယ်ချင်းချင်းချင်းကြားမှာမနာလိုမှုကြောင့် depression ဝင်ရပါတယ်ရှင်ဗျာတပည့်တော်တငယ်ချင်းများသည်တပည့်တော်ထက်အရာအားလုံးနှီးပါးတဲ့သာလုံးပါသည်တပည့်တော်ဒုတိယနေရာသာရရှိတဲ့ဖြင့်ဘယ်လိုစိတ်ထားမျိုးထားမျိုးကိုခေါ်ကြပေးတော့မှာဖေ။ကိုယ်ကသွားပြီးတော့နိုင်ရှင်နေတော့နိုင်ရှင်တာဘယ်သူနဲ့သွားနိုင်ရှင်တော့ကိုတိတဲ့လူနဲ့ပဲနိုင်ရှင်တယ်။မတိတဲ့လူနဲ့နိုင်ရှင်ခွင့်မရဘူး။ကိုတိတဲ့လူနဲ့ပဲနိုင်ရှင်တယ်။အဲဒါကြောင့်ကိုတိတဲ့လူနဲ့ပဲရံဖြစ်တယ်။အိမ်မှာလေမယားဆိုရင်တို့ကအရန်ကိုတယောက်အကြောင်းတယောက်အရန်တည်ရင်ခါကျတော့ပြိုင်ဆိုင်ကြရင်အဲ့ဒီလေမယားတကြက်ကြက်ဖြစ်ပါမောင်နှမချင်းချင်းနိုင်ရှင်တို့လည်းဒီတိုင်းပဲဒီနေ့က18ရက်နေ့က International School ကလေးတွေကိုသင်ပေးတဲ့နေ့မှာတယောက်က73နှစ်8တန်းဟုတ်သူညီလေးပါမလားသူညီလေးက8နှစ်
ရှင်းတယ်ဘာလို့ပါမလာတော့ဆိုတော့သူတို့ကပြိုင်ဆိုင်နေတယ်နှစ်ယောက်ပဲရှိပြိုင်ဆိုင်လို့ဟုတ်လားဒါမိဘပေါ်လဲမူတည်မှာပေါ့မိဘမော်တော်လဲမူတည်မှာမိဘကကလေးတွေကိုပြိုင်ဆိုင်ခိုင်းတာကြိုးစားခြင်းနဲ့စိတ်ရှိအောင်ဆိုပြီးပြိုင်ဆိုင်ခိုင်းတာအမှန်တော့ကရုဏာအခြေခံပြီးတော့ခရုံကကရုဏာတရားထိုင်တဲ့ပုံစံမျိုးလို့ရင်ကြိုးစားခြင်းနဲ့စိတ်ကလူလူပေါ်လာအများကိုဟိုကူညီခြင်းနဲ့စိတ်ကြောင့်ကြိုးစားတာအဲတော့သူများနဲ့သွားပြီးတော့နိုင်အမြဲတမ်းနိုင်ရှင်မယ်ဆိုကိုတာတဲ့အချိန်လည်းပဲကိုကဟိုဟိုနေရာနှုံးပြစ်စိတ်မချမ်းသာနေမှာသူတို့ကများငါထက်ဖဲချင်းပြန်တာသွားမှာတော့ငါ့ကိုငါနဲ့ဟိုဖဲချင်းမမီသွားမှာတော့ပြန်မီသွားမှာတော့အဲဆိုရင်စိတ်တည်းရှိတယ်ဒါကြောင့်ပြိုင်ဆိုင်တဲ့စိတ်ကဘယ်တော့မှစိတ်ကိုချမ်းသာအောင်မလုပ်ပေးနိုင်ဘူးအဲ့လိုပြိုင်ဆိုင်နိုင်ရှင်တာကိုပါဠိလိုမာနလို့ခေါ်တောဒါမန်တော့မှမပယ်နိုင်သေးဘူးအလောက်ထိဆူရွာတယ်ပုံပုံကြိုက်တယ်ဟိုခဏခဏဒီကြားထဲမှာဟောဖြစ်ပါတယ်ဒိမန်နိုင်ငံရဲ့ပညာရေးစနစ်ထဲမှာတင့်နေသုံးမထားဘူးဆူပေးပြီးတော့လည်းပဲစာတင်တာမျိုးမရှိဘူးအကြောင်းအဲ့ဒီဇာမာလို့တော့ဆိုဒီတပတ်ကိုတစ်ချိန်တပတ်ကိုတစ်ချိန်အတန်းနဲ့အတန်းတိုင်းမှာပြဿနာကြောင့်ဆွေးနေတယ်ပြဿနာဆွေးနေနေရမှာ facilitator ကဆရာမတွေက facilitator လုပ်တယ်ကျောင်းသားတိုင်းလူတိုင်းပြောဆိုခွင့်ရှိအောင်လူတိုင်းရဲ့အမြင်ကအရေးပါတယ်လို့အဲ့ဒီလူတိုင်းအထင်အောင်ခြံထားချန်ထားချင်းခံရတယ်ဆိုပြီးတော့ဒီ exclude low ခံရတယ်ဆိုတော့စိတ်မျိုးမပြောင်းအသက်6နှစ်ကနေ16နှစ်ဒီ10နှစ်စာသင်ပြီးနေ empathy လို့ခေါ်တယ်ကိုချင်းစာစိတ်လို့ခေါ်တယ်အင်စာလည်းမရှိအိုင်နိုင်ပညာရေးလည်းကောင်းတယ် happiness index UN happiness index မှာကိုနှစ်ပေါင်း40ထဲမှာသူက1နှစ်3အဲ့နိုင်နေရမှာပဲနေနေမပြိုင်ဆိုင်တဲ့ကြောင့်မလို့သူတို့တကယ်စူးစမ်းပါမလားစီးပွားအဆင်ပြေပါမလားဆိုလူရေ5သန်းနဲ့8သိန်းရှိတယ်ဘီလီယံအဲက10ယောက်ရှိတယ်မီလီယံအဲက1000ရှိအလုပ်လဲစောစီးဆင်းနေတယ်ဘာဖြစ်လို့တော့ဆိုတော့အဲ့တော့ငယ်ကလေးကကိုချင်းစာစေရှိအောင်ပြဿနာတစ်ခုကိုတွေးပြဿနာတစ်ခုကိုရွေးပြီးတော့အပတ်စဉ်ဆွေးနွေးကြရဲဆိုတော့လုပ်ငန်းခွင်ရတဲ့အကြောင်းလည်းပဲဆွေးနွေးတဲ့အချင်းကရပါတယ်အဲကြောင့်အစည်းအဝေးလုပ်တယ်ဆိုရင်မကြတော့ဘူးဘုန်းဖြစ်တတ်တာကအစည်းအဝေးလုပ်တယ်ကြားတယ်ဆိုတာကဩနာကတယောက်ပဲလုပ်တာလေအကြီးဆုံးတယောက်ပဲလုပ်တာဂျန်တဲ့လူတွေဩနာကမလုပ်ရဘူးမလုတ်ရဲတဲ့ခါကျတောင်အားတော့သူ့စီမှာသွားပြီးတော့ပြီသူ့လည်းကြောက်တယ်အစည်းအဝေးခန်းမထဲမှာလူဟို30တက်တယ်ဆိုရင်အုံနောက်29လုံးကမလုတ်ဘူးတလုံးမလုတ်တယ်ဆိုတော့ဒီနိုင်ငံသူအုံနောက်အများစုအလုံးမလုတ်ဘူးအဲ့မှာထိုင်တော့ထိုင်နေရတာသူတို့ထားပြီးတော့ပြောရဲဆိုရင်လည်းအကြီးဆုံးတယောက်ကဒီခါတည်းကြောက်စိတ်တွေဖြစ်ပြီးတော့ဆိုင်ထဲမှာညဉ့်ညင်းအောင်အဲ့လိုဖြစ် insecure ဖြစ်တဲ့ခေါ်တော့အဲ့ဒါတွေမျိုးတွေမဖြစ်အောင်အစကတည်းကသင်ပေးတာဒါကရုဏာအတန်းကျနေမှာသင်1993ခုနှစ်ကလေးကဥပဒေရသူတို့ဒီလိုဖြတ်ထားတာစပြီးတော့လှုပ်လာတော့1890ကျော်ကလေးကသူတို့နိုင်ငံမှာစလှုပ်လာတယ်နေပေါင်း150လောက်အဲ့ဒါအများနဲ့နိုင်ရှင်နေတာကိုယ်သူများတော့ဘယ်နိုင်ရှင်းလဲမခံဘူးဘေကဲကပါပြောတော့တကယ်တထေးကျွန်တော်ကသူများနဲ့သွားပြီးတော့မနိုင်ရှင်းဘူးကျွန်တော်ကိုကျွန်တော်အဲ့လိုပြန်ပြီးတော့မစော်ကားဘူးတဲ့ကိုယ်ကိုသူများသွားပြီးတော့နိုင်ရှင်းတယ်ဒါကိုယ်ကိုစော်ကားတာ stress အရင်များလာတဲ့အခါဘယ်လိုမျိုး handle လုပ်သင့်ပါသလဲဖြစ်ရတယ်နံပါတ်1ကတော့ခဏလေးယက်လိုက်ပါလုံနေတယ်လုံခဏယက်လိုက်ပါ half a second 30 or half a minute but no half a minute is a 30 second allow me to yeah เนี่ยအချိန်ရ
minute word ဆိုတာလေ second 30ဆိုတာရ YouTube ပေါ်မှာ30 second mindfulness ဆိုတာလေကောင်းစီလေးတခုရှိ second 30အဲ့ဒီမှာပါလောမှာတော့ရှေ့မှာတွေ့တဲ့အရာကြည့်လိုက်ပါဥပမာစာအုပ်တွေ့ဆိုစာအုပ်ဆိုပြီးတော့ဝင်နေထွက်လေတစ်ချက်ရှူဆိုင်ပါပြီးရင်ပန်းကိုကြည့်လိုက်ဒါပန်းစိတ်တယ်အပြည့်တော်ဝင်လေထွက်ရှင်နောက်တစ်ခုဒါကကောစိုးအာယုံပြောင်းလိုက်တာအာယုံလည်းပြောင်းလိုက်တယ်ဖြစ်ဝင်လေထွက်လေရှူလိုက်တယ်ဝင်လေထွက်လေရှူလိုက်ရင်အုံနောက်ကနောက်မှာအလွတ်လွတ်တဲ့အုံနောက်ကရှေ့မှာပဲသူပြန်ပြီးတော့အလွတ်လွတ်တယ် activate လုပ် stress က depression ကိုဖြစ်စေနိုင်ပါသလားဖြစ်စေတယ် stress များလာရင်သူက depression ဖြစ်စေတယ်depression ဆိုတာကကိုမကြိုက်တဲ့အရာအဆင်မပြေတဲ့အရာစိတ်ထဲမှာကြားအရာတခုကိုအကျဉ်းချင်းတွေးတာမသိစိတ်နဲ့တွေးနေတာအဲ့ဒီကနေပြီးတော့အဆိုးမြင်လာတာဝင်သွားတာအဲ့ဒါ depression ဟုတ်တယ်ဝင်တာပဲကိုကိုယ်တိုင်ရောအခြားတငယ်ချင်းများကပါ stress များနေတဲ့အခါဘယ်လိုနှစ်သိမ့်ပေးရမလဲ stress များတဲ့လူကို သူရဲ့ stress ကိုတိမပြူပေးလိုက်အစဲဖီစီမှုတိတ်များနေလားအဲ့လိုမေးတာအတိမပြူပေးရရောက်တယ်အဲ့လိုမလုပ်ပဲနဲ့အကိုချင်းစားတဲ့စိတ်မျိုးမရှိပဲနေပါလုံးနေတော့အဲ့ရမျိုးသွားပြီးတော့မေးရင်သူ့မှာ pressure များတယ်သူစကားပြောချင်တယ်ဆိုရင်အကောင်အဆိုးမူဝေဖန်ပဲနဲ့နေရာလဲဒါမျိုးဖြစ်ရလားဘာညာအဲ့လိုဖြစ်တယ်နဲ့ပုံစံမဖြစ်ပဲနဲ့အစားဆုံးနားထောင်ပေးပါကိုယ်ကို sub control ရအောင်ဘယ်လိုလုပ်ရမလဲအဲ့ဒါ mindfulness လုပ်ရမယ်နော်တရားထိုင်ရအောင်အရှင်ဘုရားတပည့်တော်မှာဆေးတက်ကသူတက်ရောက်လို့ဆိုလဲတပည့်တော်မှာအဲလိုပညာသင်နှစ်တွင်ဝင်ခွင့်စနစ်ပြောင်းလဲ၍တက်ရောက်ခွင့်မရလိုက်ပါလက်ရှိတက်ကသူနိုင်တယ်ဆေးကျင်နံမရပဲဟိုနေစုဆေးကြောင်းသားများကိုအားချရင်ဆေးဖြစ်စီရပါလိမ့်ဘုရားနိုင်ချိုင်ဝင်ကြီးဌာနမှာဟိုယာထူးတိုးဖို့ဆိုင်မွန်နေဖြေးတာလေနိုင်ချိုင်ဝင်ကြီးဌာနမှာနိုင်ငံခြားနေပြီးတော့မာစတာရလာတဲ့လူတွေအများကြီးဟိုဖြေးတော့မယ်ဆိုရင်အဲဝင်ကြီးတပားကဝင်ကြီးနောက်ထပ်ရောက်လာတဲ့ဝင်ကြီးကအပြင်ကလူတွေကိုဦးစားပြီးတော့ဆွဲဆောင်မယ်ဆိုပြီးအပြင်ကလူတွေဦးစားပေးပြန်နောက်တစ်ခါကျတော့အမ်အသက်ငယ်တဲ့လူတွေကိုဦးစားပေးမယ်အဲ့လိုလုပ်ပြန်အဲ့ဒါနဲ့ဘုံဘုံနဲ့တည်တဲ့အမ် CAG တရားဆိုရင်သူကမာစတာလည်းရထားတယ်ဂျပန်နဲ့မာစတာလည်းရတာနိုင်ငံခြားဥကြီးဌာနမှာနှစ်ပေါင်း20လောက် CAG ပဲရှိသေးတယ်ပထမအဒီတတရားတွင်းတော့မဖြစ်ဘူးဟုတ်အခြေအနေပြောပြပါတယ်အခြေအနေပြောပြတယ်အဲ့ဒါနဲ့ဖုံးမလာမေးတဲ့ခါရှင်မဘယ်လိုလုပ်အောင်လဲဖုံးမလည်းဘယ်လိုမှအကြံမပေးနိုင်အကြံမပေးနိုင်အဲ့ဒါနဲ့သူ့အတူပဲပြန်ပြီးရှင်ပြန်ပတိစိတ်နည်းလေးရှိလားပတိစိတ်နည်းကတော့ရှိတာအဲ့ဒါနဲ့ဖုံးမကမိုင်းဖုံးစရာတော့ရပတိစိတ်နည်းပေးတယ်ဗုဒ္ဓမြတ်တာဓမ္မမြတ်သံဃာတို့တစ်လုံးချပါပထမတစ်ချိန်ဖြည့်တယ်မအောင်ဒုတိယချိန်ဖြည့်တဲ့ခါကျတော့ဒီတစ်ခါလေးပဲသူကလုံးဝမရတော့ဘာဖြစ်ဆိုလို့မိကုံပုံစံပြောင်းလိုက်တာအမှတ်လိုချင်တဲ့ပုံစံပြောင်းလိုက်တာအများကြီးမေးပြီးတော့ဘလို့မှပြီးအောင်မဖြေနိုင်နဲ့အဲ့လိုမျိုးရေးထားတာသူပြန်လာပြီးတော့စစ်ပြက်လက်ပြက်နဲ့ဒါမှမဟုတ်အောင်စင်းထွက်ရတဲ့ဆန်တွေပုံပုံစီဖုန်းဆက်တယ်ရှင်ပြန်အောင်သွားပြီဟာဘလို့လို့ဖြေလည်းမဖြေနိုင်မဲနဲ့ဘလို့လို့အောင်သွားတော့သူကလှုပ်တဲ့နဲ့လှုပ်တဲ့နဲ့ရေတပိတော့လှုပ်တဲ့ကိုလည်းတွေ့တယ်တဲ့ဖြည်ထားတာလည်းတွေ့တယ်တဲ့အောင်းထားတဲ့ဆံဝင်လည်းတွေ့တယ်တဲ့အဲ့ဒါနဲ့အခုအတွင်းဝင်ဖြစ်သွား ဖမုံငယ်တော့အဲ့လိုပဲစိတ်ကူးတွေရှောက်ရင်းတာပေါ့နော်တနေ့ကိုတစ်မျိုးဖြစ်
အခုပြန်ပြီးတော့စဉ်းစားတာလေစဉ်းစားတာဟိုငါကံကောင်းလိုက်တယ်အဲ့နောက်ကမလိုက်ဖြစ်တယ်မလိုက်အဲ့တော့ခရောင်းကတရားထိုင်တဲ့ပုံစံမျိုးလို့တိုင်းပြည်လူအချက်အများလူအချက်အဲ့ဒါများစဉ်းစားပါကိုယ့်ကြောင့်ပဲကိုယ်စဉ်းစားရင်ကိုယ့်ရဲ့ဆန္ဒလည်းပြောင်းတာပဲခဏပြောင်းတာပဲ civil engineering နေပြီးတော့ရုပ်ပြဆိုင်ရေးဆရာဖြစ်ဖြစ်ခြင်းနဲ့ဆိုတော့ဒါလည်းစိတ်ပြောင်းတာပဲစိတ်ပြောင်းအများအတွက်မြင်များစဉ်းစားပြီးတော့ဟိုကိုလှုပ်တဲ့လုပ်ငန်းကအများအတွက်ဘယ်လိုကောင်းလဲဆိုတာကိုစဉ်းစားတဲ့အခါမှာသဘောပေါက်သွားတာ ਨੇ ကိုဖြစ်ခြင်းနဲ့မဖြစ်ရတဲ့ဟာပြဿနာမဟုတ်တော့အချင်းစီရမတူတဲ့တငယ်ချင်းတွေနဲ့တဖွဲ့တည်းကြတဲ့အခါအစင်ပြအောင်ဘယ်လိုညှိနှိုင်းနေထိုင်ရပါမလဲအမြဲတမ်းသီးခံခွင့်လွတ်ဖို့မတတ်နိုင်တော့တဲ့အခါမှာတယောက်တည်းနေကြတာအကောင်းဆုံးအဖြစ်ဖြစ်ပါသလားဘုံကြီးပဲဝတ်လိုက်အချင်းစရိုက်မတူတာလေသူကနံပါတ်1ဥပဒေချိုးဖောက်တဲ့ဟာမဟုတ်ဘူးဆိုရင်နံပါတ်2ကတော့အချင်းစာရိုက်တာ the ethics နဲ့ပတ်သက်တဲ့ကိစ္စမဟုတ်ဘူးဆိုရင်ကျန်တဲ့ဟာကတော့လူချင်းဒီဟိုလူတွေရဲ့characteristic လူတွေရဲ့ကိုယ့်ရဲ့ favorite တွေမတူတာအဲ့ဒါမျိုးညတော့တရားနဲ့တရားကိုအတိမပြူရတယ်ကိုကလည်းပဲလက်လျှော့ဖို့မလိုဟိုဘက်ကလည်းလက်လျှော့ဖို့မလိုသူ့ရဲ့သူ့ရဲ့ဆန္ဒကိုကအတိမပြူတယ်ကိုဆန္ဒကိုအတိမပြူတယ်ဒီနေရာမှာတငယ်ချင်းလှုပ်ချင်တယ်ဆိုရင်ထိုင်ပြီးတော့စကားပြောအောင်ပါနေငါဒါကြိုက်တယ်ငါဒါကြိုက်အချမ်းချင်းမတူဘူးဒါပေမဲ့နေကြိုက်တာကိုငါအတိမပြူတယ်ဒီတစ်ချိန်နေကြိုက်တဲ့နေရာကိုသွားရင်နောက်တစ်ချိန်ငါကြိုက်နေရာသွားအဲ့ဒီလိုအပေးယူလုတ်တဲ့အကျင့်မျိုးလုတ်တာပွင့်ပွင့်လင်းလင်းပြောတတ်တယ်ပဲအဲ့လိုပွင့်လင်းပြောတယ်ဆိုရင်နောက်ပိုင်းတယောက်နဲ့တည်းအရင်လေးစားသွားအတူရကဲပုံကိုပဲအကုသိုလ်နဲ့ရောက်သွားပါတယ်ဖေယားဘုံဝရောက်ဖူးလားမမှတ်မိဘူးပြိတ္တာတို့အတူကဲတို့ကလောဘတွေများတယ်လောဘတွေတိတ်နံပါတ်1ကစီးပွားအောင်မြင်ဖို့မြတ်ဗုဒ္ဓရဲ့အဆုံးမှာတဲ့မြတ်ဗုဒ္ဓအဆုံးမှာကခေါင်းကပြောသလိုကရုဏာအခြေခံတဲ့ကရုဏာအခြေခံတဲ့စီးပွားရေးအသိဉာဏ်လို့ပြောတယ်အရန် creative ဖြစ်တယ်အရန် creative ဖြစ်တယ်တခြားလူတွေရဲ့လိုအပ်ချက်ကိုကြည့်ပြီးတော့အဲ့လိုအပ်ချက်ကိုဖြည့်ဆည်းဖို့အတွက်စီးပွားရေးလို့ဥမာဖမမကဒီရှေ့မှာရှိတဲ့ပန်းလေးဒီပန်းလေးတွေဟိုဟာဟိုထိုးတဲ့စီဝိုင်းလုံးမယ်ဆိုရင်ဒီပန်းကိုဘသူတွေလိုတယ်လိုအပ်တယ်မရှိမဖြစ်လိုအပ်တယ်အဲ့လူတွေရဲ့လိုအပ်ချက်ကိုဖြည့်ဆည်းပေးဖို့အတွက်ဖမမလေးလာမယ်ပညာတွေသင်မယ်ပညာသင်မယ်အရင်းကြီးတွေရှာမယ်ဒါဆိုသူတို့အတွက်ပဲသူတို့အတွက်ပဲသူတို့ရဲ့လိုအပ်ချက်ဆိုတာကအိမ်မှာလူတွေဧကန်တာဆိုရင်တစ်မျိုးဒီလိုတရားပွဲဆိုရင်တစ်မျိုးမင်္ဂလာဆောင်ဆိုရင်တစ်မျိုးမွေးနေ့ဆိုရင်တစ်မျိုးနိုင်တော်ခမ်းနားဆိုရင်တစ်မျိုးအဲ့ဒါမျိုးတွေဘုံဘဝလိုက်လေးလာပြီးတော့သူတို့ရဲ့အလိုဆန္ဒသူတို့ရဲ့အလိုတွေကိုဖြည့်စီဖုန်းနဲ့တစ်ချက်ကောက်ပြီးတော့ဆက်လိုက်တာနဲ့ကိုယ်မှာဒါမျိုးလိုချင်တာဒါမျိုးလိုချင်တဲ့ပုံစံလေးတွေပြနိုင်ဒါမျိုးလုပ်ရင်ဘုံမစီပွားရင်အများကြီးတက်တာပေါ့ဘာဖြစ်လို့တက်တာတော့
သူများရဲ့အလိုဆန္ဒကိုသိလို့ customer needs ဆိုတော့ဒီ customer အကြောင်းကိုသိလို့အခုတို့ပြောတာတော့ market အကြောင်းသိတဲ့ပြောတာပေါ့ market analysis လို့ပြောတာဒီ market analysis ကဒါကုသိုလ်ဖြစ်အောင်ဆိုရင်တခြားလူတွေရဲ့လိုအပ်ချက်ကိုဟိုတွေးပြရတို့လောက်တဲ့ခံကြတော့ဒီပန်းလောက်တဲ့နေရာမှာလူတွေ affordable ဖြစ်နိုင်ဈေးမကြီးအောင်ဘယ်လိုလုပ်ရအောင်ကောင်းမှာလဲခါထပ်ပြီးတော့စဉ်းစားခါထပ်ပြီးတော့ဘုံမဘသူနဲ့မှပြိုင်ဖို့မလို့ကို customer ကြောင့်ပဲကိုစဉ်းစားဘသူကပဲကို့လာပြိုင်လာပြိုင်ကို customer မဟုတ်ပဲထိတ်ခဲလုပ်တယ်တကယ်ကြီးကျယ်တဲ့လုပ်ငန်းဖြစ်သွားဒါကရုဏာအခြေခံဖို့ဆိုတာလေနောက်ဘာမှန်ငန်တဲ့ရွေချက်နဲ့စီးပွားလုပ်ရမယ်အသုံးပြတဲ့နေရာမှာလည်းပဲမျှပြီးတော့သုံးရမယ်။အခွန်ဆောင်တဲ့နေရာမှာဒါဖုံးဝင်ငွေကိုအများနဲ့မျှပြီးတော့သုံးနေတာပဲ။တီခွန်နဲ့ကြောင်းနေဆောက်တဲ့ဆေးရုံနေဆောက်တဲ့လမ်းနေဆောက်တဲ့။နောက်ပြီးတော့ဒီစီးပွားလုပ်တဲ့နေရာမှာရလာတဲ့ပိုက်ဆံကအထောက်အကူပစ္စည်းတစ်မျိုးပဲ instrument တစ်မျိုးပဲလို့ယူဆတယ်ပိုက်ဆံကိုဘဝရဲ့ရည်မှန်းချက်ပန်းနိုင်နေနဲ့မယူဆရင်ဒါဗုဒ္ဓဘာသာရဲ့စီးပွားရေးအတိညာဏ်ထဲမှာပါဝင်နေ။ဒါဆိုစိတ်ဖိစီးမှုဖြစ်မလာအောင်စိတ်ကိုဘယ်လိုထားသင့်ပါသလဲဖရာတဲ့။ကြာကြာတရားထိုင်ရအောင်။ဒါကတပိတော့ဘဝတစ်လျှောက်မှာ stress အမျိုးမျိုးကြုံတွေ့ရပါသည်ဒီလိုတွေ့ကြုံတဲ့အခါ sensitive ဖြစ်တဲ့သူတယောက်အနေနဲ့ဘယ်လိုပိုင်ပိုင်နဲ့ထိန်းချုပ်ရပါလဲဖရာ။stress ကိုထိန်းချုပ်တာတဲ့ stress ကိုကြိုတင်မျောလင့်ထားပြီးတော့သူဖြစ်လာတာသူ stress ဖြစ်လာတဲ့အခါမှာသူ့ကိုကင်တွဲတာ manage လုပ်တာဒါလေးတိဒါလေးမှတ်ထားစေချင် stress လုံးဝမရှိဘူးဆရာဝန်ဆိုတာအဲ့ဒါတော့အသက်မဲ့လုံးဝမရှိတဲ့အခါကျမှဖြစ်မှာအသက်ရှူနေသေးတဲ့ကတော့ stress ကရှိမှဖိုးနေဖိုး stress ရှိသိရှိပြင်းချင်းကင်းအောင်ဘယ်လိုနေရပါမလဲဖရာကိုကို motivation ထားတာလေအပြင်းတဲ့အခါမှာပြင်းတာကိုနည်းနည်းလေးလေ့လာကြည့်ပြင်းနေဆိုရင်ဘာဖြစ်တာတော့ကိုလုံးနေတဲ့အရာဘာမှစိတ်မဝင်စားဘူးအဲ့ဒါပြောပြင်းရင် motivation မရှိတော့ဒါကြောင့် motivation ရှိအောင်ဆိုရင်ဘုံတော်ငယ်တော့ဘာလုပ်ဆိုဟိုကိုအားကြတဲ့လူတွေကိုယ့်ရဲ့ hero တွေတို့အကြောင်းလိုက်ဖတ်တယ်တို့အကြောင်းလိုက်ဖတ်တယ်လိုက်ဖတ်ပြီးတော့ကိုယ့်ကိုအားပေးတယ်ပေါ့နော်နောက်မိခွန်းတခုကလက်အောက်ငယ်သားတွေကိုအုပ်ချုပ်တဲ့အခါတို့ကိုကြောက်အောင်လှုပ်เสียမလို့ပဲတဲ့ respect ရအောင်ဘယ်လိုအုပ်ချုပ်ရပါမလဲလက်အောက်ငယ်သားတွေရဲ့အကြောင်းကိုတွေးပြီးတော့တို့မှဘာလို့အတုံးလွတ်လွတ်တဆင်ပြေလားအဲ့ဒီလိုတွေးရင်ကိုပဲတို့ဆက်ဆံရကောင်းတာတနည်းအားဖြင့်ပြောရင်တော့တို့ရဲ့ပြဿနာကိုတွေးတာတို့မှပြဿနာတွေရှိတယ်လူတိုင်းမှာပြဿနာရှိတယ် limitation လည်းရှိတယ်အကန့်အသတ်တွေလည်းရှိတယ်အဲ့အကန့်အသတ်ကြားထဲမှာဒီအလုပ်တွေလုပ်ရတယ်ဆိုတော့သူတို့မှခက်ခဲရှိမှာပဲဆိုတော့အဲ့ဒီကိုချင်းစားတဲ့စိတ်နဲ့အဲသူတို့ကိုဆက်ဆံရင်ဟိုအကြောင်းတရားတွေသုံးဖို့မလိုအပ်ဘူးတခြားသူတွေထဲမှာမကောင်းသောဝေဖန်ထောက်ပြမျိုး criticize ခံရရင်စိတ်မညစ်အောင်စိတ်မညစ်ပဲခံနိုင်အောင်မြည်သွစိတ်ထားပါမလဲဖေရကိုဝေဖန်တဲ့လူကကိုရဲ့ဆရာပဲဆိုတာရှင်သာရိပုတ္တရာရှင်သာရိပုတ္တရာကတကယ်ပညာရမှာမြတ်စွာဘုရားပြည့်အကြီးဆုံးလို့ပြောတယ်အဲ့ဒါကိုရင်လေးတစ်ပါးကသူ့ကိုလာပြီးတော့ပြောတယ်ဆရာတော်တဲ့ဆရာတော်ရဲ့သင်ခန်းသိမညီဘူးဆိုတော့အဲ့ကိုရင်လေးကိုယေရှုတင်လိုက်တာဘာဖြစ်လို့ယေရှုတင်တော့သူ့ကိုသူအများနဲ့ improve လုပ်ချင်တယ်လာပြောဒီလိုလာပြောတဲ့ပုဂ္ဂိုလ်တစ်နေ့ကိုဒီလိုပင်လေပြန်သဲလုံးတော့ရှိရင်ကောင်းမှာပဲအဲ့လိုစိတ်
နှခုတဲ့မွေးတာမွေးထားတဲ့အခါမှာလူတွေလာပြီးတော့ပြောတယ်ဆိုရင်ဟုတ်တယ်ဆိုရင်ယေရှုတင်လိုက်မဟုတ်ဘူးဆိုရင်တော့ तू နားမလဲလို့ဆိုပြီးတော့ခွင့်လွှတ်တယ်သူများလာပြောတဲ့အခါမှာကိုယ်စိတ်ထဲမှာဟိုအယံကိုတုံ့လှုပ်သွားတာဘာကြောင့်တုံ့လှုပ်သွားတာဆိုတော့နှခုကလေးကငါမှာ perfect ဖြစ်တယ်ငါအတဏ္ဏဆုံးကြိုးစားတယ်ငါအဖြစ်ကင်းစင်တယ်အဲ့လိုမြင်တာလို့ perfect ဖြစ်တယ်လို့ကိုယ့်ကိုမြင်တာလို့အဲ့ဒီအမြင်လေးကြောင့်အဲ့ဒီ perception ကြောင့်သူများပြောတော့ကိုယ်မခံနိုင်သူတို့ပြောတဲ့အခါမှာတချို့ကဟိုမကောင်းတဲ့စိတ်ထားနဲ့ပြောရင်နှိမ်ချခြင်းနဲ့စိတ်ထားနဲ့ပြောရင်သူတို့ကသွားပြီးတော့တဏှာလိုက်အတူစိတ်ထဲမှာမလုံမချုံဖြစ်နေလို့ငါကနေရတဲ့ခါကျမှသူစိတ်ထဲမှာနေတာထိုင်တာရှိတယ်ဆိုပြီးတော့သူအဲ့ဒီပြောတဲ့လူရဲ့ insecure feeling ကိုသွားပြီးတော့ခံစားပြီးလိုက်အဲ့ဒါဆိုသူပြောတာကိုယ်စီရောက်မလာတော့ရောက်မလာတော့နတ်တိလောကေအာနိန်တိတော်တဲ့ဖရာယဟန္တာတော်မှာလောကီထဲမှာအဝေးဖမ်းမခံရတာမရှိဘူးဘဝရောငယ်ကလေးရဆရာသမားတွေအလိုတင်ပြနတ်တိလောကေအာတနိအာနိတိတော်ပါဠိလိုပေါ့လောကီထဲမှာအဝေးဖမ်းမခံရတယ်လို့မရှိဘူးအဲ့ဒါနေမကဘူးဝါကျွတ်တဲ့နေမှာဘောရဏနေမှာတမင်တက်တက်ဖိတ်ရတယ်တခြားရန်တော်တော်ကိုယ့်ကို criticize အောင်ဖိတ်ရ criticize အောင်ဖိတ်ရဟိုတရင်းစားတယ်မှာဘုံမရည်ရတဲ့ဆောင်းပါးလေးတစ်ခုရှိတယ်ဒါနဲ့ပတ်သက်ပြီးတော့ဆိုခြင်းတာကလောကီထဲမှာနေတာကိုယ်ရှေ့မှာဝေဖန်တဲ့လူနဲ့ကိုယ်နောက်မှာဝေဖန်တယ်အဲ့ဒါပဲကွာဝေဖန်တဲ့လူရှိတာကြီးပဲမကူကဝေဖန်တဲ့နေရာမှာသူတို့ဝေဖန်တာကိုစိတ်ဝင်စားတယ်ပြန်ပြီးတော့မေးကြည့်တယ်ဒါထီလို့လားဒါဟုတ်လားအဲ့လိုမေးရတဲ့တတိရှိရင်ကိုယ့်ရဲ့စိတ်ကအယောင်ခိုင်မှန်းသွားတယ်အဲ့လိုမဟုတ်ဘဲနဲ့စင်ချင်စင်နဲ့တည်းပေးနေရတယ်ကိုယ်စဲတယ်မှာကိုကမလုံတော့အဲ့လိုဖြစ်တာအပြည့်ရှိလို့မလုံတာမဟုတ်ဘူးကိုယ့်ကို perfect ဖြစ်တဲ့ယူဆပြီးတော့သူများလာပြောရခါမှာဟိုငါအပြည့်ကိုမြင်သေးတယ်ဆိုပြီးတော့သူများကိုယ့်အပြည့်ကိုလာပြောတာနဲ့ကိုကနှိမ့်ချသွားပြီးအောက်ချသွားပြီးလို့စိတ်ထဲမှာသွားပြီးတော့ယူဆလို့အဲ့ဒီယူဆကြောင့်အဆင်မြင့်တယ်အဲ့ယူဆမ်းဆင်မြင့်အဲ့ဒီယူဆမရှိဘူးဆိုရင်ဆင်မြင့်ဘူးနေစဉ် stress တွေကိုတဲ့ဆရာတော်ရေးစာအုပ်ပါနီလန်ညာလိုက်နာဆောင်ရွက်ခွင့်ရလို့ဆရာတော်ကျေးဇူးတင်ပါတယ်တဲ့ thank you ပါဆရာတော်ဤဆရာရေးစာအုပ်များလူငယ်များအတွက်များစွာကြိုးရှည်ဆက်လက်ရေးသားထုတ်ဝေပေးပါဆရာတော်ဖရားတဲ့ခုရေးနေပါတယ်ကွာဟိုတီးဖြတ်တီးဖြတ်နိုင်ဒီ2020အတွင်းမှာနောက်ထပ်အနည်းဆုံးတအုပ်မဟုတ်ဘူးတော့ထွက်ပါလိမ့်ကျွန်တော်ဒီစာလုပ်ရန်ကြိုးစားပါတယ်သို့တော်စာအာယုံဆိုင်၍ရတော့အာယုံဆိုင်ရတော့ခါအလုံးအိတ်ချင်လာပါဘယ်လိုဖြည့်ရှင်းလို့ရပါမလဲဖြည့်ကြပေးပါကရုဏာနဲ့ဆိုရင်တော့အိတ်လိုက်ပါကောင်းကပြောတယ် motivation နဲ့ကရုဏာနဲ့ကိုယ့်ကို motivate လုပ်တာလေကိုယ့်အတွက်ပဲစာချက်တယ်ဆိုရင်ဒီရွေချက်ကသေးတဲ့ခါကျတော့စိတ်အတက်ကြအရန်များတယ်စစ်တယ်အများအတွက်ဆိုရင်တော့နိုင်ရုံစစ်တယ်မကြတော့အမေခွန်းတကူကတတိနဲ့နေထိုင်တာဘယ်လိုပြုမှုနေထိုင်ရမလဲဖရာဒီတတိနဲ့ပတ်သက်တဲ့training ကလေဘုံမင်းမင်းတွေ့ရတဲ့လောက်ကတော့တရားထိုင်တဲ့အကောင်ဆုံးပဲစနစ်တင်းနေလောက်ပဲဖြစ်ဖြစ်တရားသားထိုင်တာဟိုနေရာလေးရှိတယ်ဥပမာဟိုဒေဇာဆက်ကီတို့ဘာလို့ဆိုရင်သူကနိုင်ပိုင်းလေးတွေရှိတယ်အဲ့လိုမျိုးလေးတွေဆရာနဲ့မားနဲ့သွားပြီးတော့လေ့လာရင်လေမြန်တယ်တတိနဲ့နောက်တစ်ခုကလှုပ်တင်လှုပ်ထိုက်တာနဲ့ဝါသနာမိတီကိုဦးစားပေးတင်ပါတနည်းဖြစ်ရလုံတင်လုံထိုက်တာနဲ့ဝါသနာ
ဝါသနာမပါတဲ့အလုပ်ဆိုရင်လည်းပဲသူက sustainable မဖြစ်ဘူးဟိုရည်ရှိမသွားဘူးပေါ့ကဲဝါသနာဒီကိုမရတဲ့ line ကိုရတာကဒီထဲမှာကိုဝါသနာမပါဘူးဆိုတော့တိလာအမှန်ကတော့အဲ့လောက်ထိလည်းပဲကိုအချောင်းကိုတလောက်မသိအစာပိုင်းမှာပဲဒီဟာကိုစိတ်ဝင်စားဘူးလို့ကိုထင်တယ်အင်္ဂလန်ရောက်နေတဲ့ဆရာဝန်ကြီးတယောက်သူတို့ခေတုန်းကတော့ဓမျိုးပေါ့နော်သူကအခုအသက်80နှစ်လောက်ရှိမှတည်းအဲ့ဒါတန်းစီနေတာလေဆိုင်ဘက်အောင်ပြီးတော့ဟို form ဖြည့်ဖို့အတွက်လေပယ်လိုက်သွားမယ်ဆိုသူ engineer အရန်စိတ်ဝင်စားအဲ့နဲ့သူတငယ်ချင်းကဟဲ့မင်းဒီဘက်လာလေကွာလာလို့ဆေးရောင်တက်အောင်ဆိုပြီးဆေးအောင်ဖြစ်သွားဆေးအောင်ဖြစ်သွားအခုဘုံမလို့ကြောင်းမှာအင်္ဂလန်ကြောင်းမှာလည်းလှုပ်ရှားရှိတဲ့ engineer လှုပ်တယ်သူပဲလှုပ်တယ်သူပဲလှုပ်တယ်ဆိုလိုတာကကိုယ့်ရဲ့အလုပ်ကိုရည်ရွယ်ချက်ရှိအောင်တွေးဖို့လိုအပ်ပါတယ်ဝါသနာပါတဲ့အလုပ်ကိုလည်းပဲငါအတွက်ငါအတွက်ငါဝါသနာပါလို့ငါအတွက်ဆိုငါရီများနေရင်အဲ့ဝါသနာလည်းအကြိုင်းမခံနိုင်ဘူး။အဲလှုပ်တင်လှုပ်ထိုက်လို့လှုပ်တယ်ဆိုတဲ့နေရာမှာလည်းပဲဒါငါလှုပ်တင်လှုပ်ထိုက်ဆိုပြီးတော့ငါလည်းတိတ်များနေတယ်ပဲ။အဲ့လှုပ်တင်လှုပ်ထိုက်တဲ့ဟာတွေသူအကြအချင်းဒီအရှိရင်းမသွားနိုင်ဘူး။အဲ့အဲ့ထဲမှာငါလေးတွေလျှော့ဖို့လိုအပ်တယ်။အများအတွက်တွေးဖို့လိုတယ်အများအတွက်တွေးတယ်ဆိုရင် you will feel very rewarded လုပ်ငန်းခွင်မှာအရန်ကိုအကျိုးရှိတယ်လို့စိတ်ထဲမှာခံစားပရိသတ်သမုပ္ပါယအကြောင်းတရားကြောင့်ဒါအကျိုးတရားဖြစ်လာတယ်လို့သိထားပါတယ်ဖေဒါဆိုစူတောင်းပြည့်မပြည့်ဆိုတာတကယ်မရှိတော့ဘူးလားဖေသင်္ခါရပေါ်မူတည်ပြီးကောင်းသောဆိုးသောအကြောင်းပြီးဖြစ်လာပြီးကောင်းသောဆိုးသောကျွေးပြီးဖြစ်လာလားဆိုတာဖြေကြရပါဘုရားဒီမေခွန်းနဲ့ပတ်သက်ပြီးတော့free will ဆိုတာအများကြီးရေးတာ free will ဆိုတာကလူတူဦးဒီဘုံဘုံတို့ပါခေါ်တော့ဆုံးဖြတ်နိုင်တဲ့အခန်းကဏ္ဍရှိလားအကြောင်းအကျိုးပဲလုပ်နေတော့ရှိတယ်အဲ့ဒါပဲအတိညာဉ်ရဲ့အခန်းကဏ္ဍအဲ့ဒါကြောင့်အတိညာဉ်များလို့ဆိုရင်ဟိုဘယ်လိုအတိညာဉ်ဦးစီးရင်အကျိုးကဘယ်လိုလာလဲအတိညာဉ်ဦးမစီးဘူးအတိညာဉ်နဲ့ဘယ်လိုဖြစ်တယ်အဲ့ဒါတွေသူလာတယ်အဝိဇ္ဇာနဲ့စတယ်အဝိဇ္ဇာဖြစ်စေတင်ခါရငယ်စဉ်ကတည်းကတငယ်ချင်းမိတ်ဆွေများနဲ့အခက်ခဲများကြုံနေအဆင်မပြေဖြစ်ရတိုင်းမိဘဆွေမျိုးများကိုဖွင့်မပြောပဲမျိုးသိမ့်ထားတတ်တယ်အခုကြီးလာတော့ခါလွဲ့လွဲ့အထီးကျန်တဲ့ဝန်းနေတဲ့အဲချင်းတယ်အထက်ပါအရာနဲ့ဆက်ဆက်မှုရှိမရှိရှိတယ်ကိုယ့် emotion ကိုကို suppress လုပ်ထားတာလीsuppress လုပ်ထားတဲ့ခါကျတော့ဘေးကလူတွေနဲ့ကို relate လုပ်လို့မရတော့ကိုယ့် emotion နဲ့ကို relate လုပ်လို့မရတော့ suppress လုပ်မထားရင် suppress ကို emotion ကို suppress လုပ်ထားရင်လုတ်ထားနိုင်ဖို့အတွက် suppress လုတ်ထားနိုင်ဖို့အင်အားဖို့တော့အဲဒါကြောင့်သူ့ကို suppress လုပ်မဲ့အစားသူ့ကိုအတိမတ်ပြုလိုက်တာဒါလည်းကဖာ emotion ပဲဒါလည်းကမကျေနပ်တဲ့ဟာဒါကိုယ့်ကိုပြန်အပြစ်တင်တယ်အဲလိုအတိမတ်ပြုပြီးပြီဆိုရင်စိတ်ကိုတခြားအောင်ပို့လိုက်ဗုဒ္ဓဝါဒတိယုတ်ဝါဒနဲ့စိတ်ဝါဒမိတိဖြစ်ပါသည်ဖြစ်ပါသည်ဖေယဘုံမကောင်းမွန်သောလူပောင်ဖြစ်ရန်တူးချင်းစီဤဆောင်ရွက်မှုနှင့်အများဤဆောင်ရွက်မှုမိဒီကပိုအေးပါနိုင်ပါသည်အတိတ်ကံကွာခြားသောလူတို့နေရာလူတို့နေထိုင်ရာဤကပတွင်လူအများကောင်းစားရန်ရည်ရွယ်သောဘုံဝါဒအောင်မြင်နိုင်ပါသလိုအများနဲ့တူးတယ်နဲ့ဒီတူးတဲ့အခန်းကဏ္ဍအများခန်းတာဒီနှစ်ခုကခွဲလို့မရဗုဒ္ဓတရားတော်ဆိုရင်ခွဲလို့မရအဲ့ဒါကြောင့်ပုဂ္ဂိုလ်တူးတယောက်ကသူ့ကိုယ်သူတိုးတက်စေခြင်းနဲ့ဆိုအများအတွက်တွေးရအများအတွက်တွေးရင်သူ့အတွက်လည်းပဲသူတိုးတက်သွားတိုးတက်သွားတယောက်ထဲနေတဲ့ပုဂ္ဂိုလ်ကသူ့
သူ့အတွက်ပဲတွေးတဲ့ပုဂ္ဂိုလ်ဟာအလွယ်တကူစိတ်ညစ်တတ်တယ်။ဒါကြောင့် individualism အဲဒီဟာကိုလည်းပဲဘုရားတရားတော်ကအလောက်ထိအစွန်းရောက်အားမပေးဘူး။ဒါပေမဲ့ကိုယ်ဟာကိုတောင်းယူရတယ်ဆိုတဲ့အကြ individual responsibility အဲ့ဒါရှိတယ် responsible ဖြစ်ရမယ်ဆိုတဲ့တောင်းယူမှုတောင်းခံမှုရှိမယ်။ဘာပြောတာတော့အများတစ်ထက်ထွက်ပြီးတော့ကိုယ်လှုပ်တဲ့အလုပ်တဲ့အများနဲ့အများကိုမထိခိုက်အောင်အလိုနေရမယ်ထိုင်ရမယ်အဲ့လိုပြောတာဘာဖြစ်လို့တုန်းဆိုတော့ကိုယ်တယောက်တိုင်းနေလို့မရတာအများနဲ့အတိုင်းဝိုင်းထဲမှာနေရတာကိုနေတဲ့အခါမှာဒီအတိုင်းဝိုင်းကိုကိုယ်ကမိခွန်ရတဲ့အခါကျတော့ဒီအတိုင်းဝိုင်းရှုပ်အောင်ကိုယ်လှုပ်လို့မရအောင်လှုပ်ရင်ကိုယ်လည်းပဲစိတ်ညစ်မယ်အများလည်းစိတ်ညစ်မယ်ပေါ့အဲ့ဒါကိုယ့်ရဲ့အကျိုးစီးပွားနဲ့အများရဲ့အကျိုးစီးပွားအဲ့ဒီကု balance ဖြစ်အောင်ထားနိုင်တဲ့ပုံပေါ်ပါရှေ့အောင်တာအလုံးသိပြီသားပုံမြင်လေးတစ်ခုပါဟိုဆရာကြီးတယောက်စီရောက်သွားတယ်အဲ့ဆရာကြီးကဘောအောင်မြင်နေကိုတည်တယ်အဲ့ဆရာကြီးစီရောက်တာကဆရာကြီးကကျွန်တော်မအားသေးဘူးတဲ့အဲ့မဲ့ပြီးမှပြောပြမယ်ဒီပြတ်တတ်ပြတ်ဒီပြတ်တတ်ကြီးခါဆယ်ကြီးကိုလိုက်ကြည့်ရတဲ့ကိုလိုက်ကြည့်ကျွန်တော်နေတဲ့ရတဲ့ကြည့်ပကြီးတွေအများကြီးရှိတယ်ပင်လယ်အကြောင်းတွေတောတောင်အကြောင်းတွေလူတွေအကြောင်းတွေဈေးအကြောင်းတွေပုဂ္ဂိုလ်တွေအကြောင်းအများကြီးရှိတယ်အဲ့ဒါလိုက်ကြည့်မသွားတဲ့ခါမှာဒီဇွန်လေးယူသွားပါအဲ့ထက်မှာစီအပြစ်ထည့်ပေးလိုက်ဒီစီလည်းမဖိတ်စေနဲ့ကြည့်စရာရှိတယ်လည်းပဲအကုန်လုံးကြည့်ခဲ့တော့အခါကျတော့စီမဖဲအောင်ဆိုတော့ဒါပဲကြည့်တာသူအနေနဲ့ဘေးဟာတွေမကြည့်ဖြစ်ဘူးစီဖိတ်မှဆိုတော့အတူတည်းပဲသူကြည့်နေတဲ့အခါကျတော့သူ့ကိုပဲသူဂရုစိုက်နေတဲ့အခါကျတော့ဒီလူက tension နေညာတယ်ပြန်လာတဲ့အခါကျတော့ဟာကြည့်စရာလည်းအများကြီးရှိပါတယ်အဲ့ဒါဘဝရဲ့သင်္ကန်းစာတွေပဲသွားပြန်ကြည့်ခဲ့ပါဆိုတဲ့အခါတည်းအဲ့စီလေးတစ်စွန်းနဲ့သွားပြန်ကြည့်တယ်ကြည့်တယ်လေအရာစိတ်ဝင်စားတဲ့အခါသူစီပဲပြောက်သွားမှမသိဘူးအကုန်လုံးဖိတ်သွားပြန်လာတဲ့အခါဆိုဆရာကြီးဆိုဘာကြီးတွေးခဲ့တော့ကျွန်တော်တိုင်းတွေးခဲ့တာစီရောပါခရာဒုက္ခပဲဆရာကြီးမပါဘူးအေးဘဝရဲ့အောင်မြင်မှုဆိုတာထားပဲဒီစီလည်းမဖိတ်ရအောင်ဘေးကပြတယ်ပကြီးကလည်းမြင်ရဘေးကပကြီးကဆိုတော့တခြားလူတွေရဲ့ဘဝပဲဒီစီကတော့ဒါကိုဖြစ်ခြင်းတဲ့အရာကိုရစံတာပဲဒီနှစ်ခုကို balance ဖြစ်အောင်တော့စိတ်တအရန်တက်ကြွနေတဲ့အချိန်စာချက်ချင်းစိတ်ဒီဘဝပေါ်လာပြီးငါမလုံနိုင်တော့ပါဘူးလို့တွေးမိတဲ့အချိန်မှာစာချက်ချင်းစိတ်တွေလွန့်ဖြစ်မိတယ်လွန့်ဖြစ်မိလိုက်တယ်အဲ့ဒီအရာတွေကိုဘယ်လိုခံကြလဲ mood swing လို့ခေါ်တယ်ငါ mood swing ဖြစ်နေပြီဆိုအဲ့ဒီအချိန်မှာကိုဝင်နေထွက်လေလေကို10မိနစ်5မိနစ်လောက်ကြည့်နေတယ်ကောင်းတော့ပေါ်လာတဲ့အတွေးတွေလေအဲ့ဒီတွေးကိုလက်ခံလိုက်ဘာမယုံနဲ့လက်တော့လက်ခံဒီတွေးဖြစ်နေတယ်သူ့ကိုမယုံနဲ့နော်သူ့ကိုမယုံနဲ့နောက်တစ်ခုကလည်းပဲသူ့ကိုသွားပြီးတော့ဟိုဟို the brush aside ဆိုတော့ဟိုနဲ့တွန်းဖယ်မဖြစ်နဲ့သူ့ကိုအတိမတ်ပြူရအလဲလက်အန်းစင်ဆိုတာလေအဲ့လိုလုပ်ရင်အဲ့ဒီ mood swing တွေပြောင်းသွားတယ်အလုပ်တစ်ခုကိုလုပ်မယ်ဆိုရင်အရင်စိုးရင်တက်ပါတယ်ဗျာစိုးရင်စိတ်ကိုဘယ်လိုရှုပ်ရမလဲဗျာစိုးရင်တက်တန်ဟိုတိကြရာကိုပြဿနာတစ်ဝက်ပြေးလည်နေမယ်စိုးရင်တက်တယ်ဆိုရင်စိုးရင်တက်တဲ့စိတ်ကိုလက်ခံလိုက်ဝင်နေထွက်လေးကြည့်လိုက်ကိုယ့်ကိုအားရှိအောင်ပြန်တွေးလိုက်ဟောဒီလိုပဲလှုပ်တဲ့နေရာမှာဘယ်သူမှမမားတာမရှိဘူးဘယ်သူမှနှခါပြန်ပြီးတော့မလှုပ်ရတာမရှိဘူးကိုယ့်ကိုပြန်ပြီးတော့အားပေးလိုက်ကိုယ်ကိုအားပေးတယ်ထိတ်တန်းရောက်တဲ့လူတော့ကိုယ့်ကိုအားပေးတဲ့လူကြီးပဲကိုယ့်ကိုအားမပေးတတ်ဘဲနဲ့သူများအားပေးတာကိုစောင့်တဲ့ပုဂ္ဂိုလ်တွေကသူများအချိန်ပိုလေးရှိမှလားအားပေးမှာသူကရှေ့တိုးနေတာကိုယ့်ကိုအားပေးတယ်အနုပညာအလုပ်ဒီဗုဒ္ဓတရားတော်နဲ့ဆန့်ကျင်မှုရှိပါသလားဖေယအကြောင်းတရားရှင်းပြတော်မူပါဖေယထိုကြောင့်ရင်ပတ်သက်၍စိတ်မတင်မကြဖြစ်လေချင်ဘုမဟိုနေရင်ချင်းမှုတက်ကတူမှာအရှိကြီးဖြည့်ပြီးပါ emotion ပေါ်မှာမူတည်ပါတယ်နော် motivation ကိုယ့်ရဲ့ motivation ကဘာတော့မူတည်တယ်ဥပမာ
ပကြီဆွဲတယ်ဆိုပါတော့ဒီပကြီဆွဲနေဒီပကြီကိုကြည့်ပြီးတော့စိတ်ညစ်နေတဲ့လူတွေသူတို့အဖို့ရရှိပါစေစိတ်ညစ်တာလေးယုံနေပါစေဒီရွေချက်နဲ့ဆွဲတဲ့အခါမှာကိုကလည်းအဲ့ပကြီတိုင်းမှာစိတ်ကရောင်းတယ်ဘုံမုံထင်တဲ့ရွေချက်ကမှန်တဲ့အတွက်ကြောင့်မို့လို့ဟုတ်ကုသိုလ်စေဖြစ်တယ်လို့ယူဆတယ်အဲ့လိုမဟုတ်ပဲနဲ့လောဘစိတ်တွေရှင်ပြန်တဲ့မာနစိတ်တွေအဲ့စိတ်တွေနဲ့လှုပ်တယ်ဆိုရင်တော့သူကဖြစ်မှာဟာဗတ်တက်ကသူက professor Alan Liner ဆိုတာသူလှုပ်တဲ့သူတွေနာတခုလူတယောက်ကပကြီးစရာတယောက်ကသတိပဋ္ဌာန်ထိုင်ပူတယ် mindfulness ထိုင်တယောက်ကမထိုင်အဲ့ဒီတရားမထိုင်ဘူးတဲ့လူတယောက်သူစိတ်ညစ်တဲ့အခါမှာရေးထားအဆွဲထားတဲ့ပကြီးစိတ်ညစ်ညစ်နေတဲ့အခါစိတ်ပြေအောင်ဆိုပြီးတော့ဆွဲထားအဆွဲပကြီးရေးကြတယ်လေအဲ့ပကြီးကိုသွားယူလာဒီဘက်ကျတော့တတိဘာပဲလို့တတိနဲ့သူကဆွဲတဲ့ပုဂ္ဂိုလ်အဲ့ပုဂ္ဂိုလ်နှုတ်ဦးရဲ့ပကြီးကိုပြန်ခမ်းမှပြရတယ်လူတွေကိုအမှတ်ပေးခိုင်းတယ်ကြိုက်ရင်အစိမ့်နှိပ်ပေးပါမကြရင်အနိမ့်နေပါ89ရာခိုင်နှုန်းကတတိတရားနဲ့ဆွဲတဲ့ပကြီးကိုကြိုက်အာတတိပဋ္ဌာန်ဘလောက်ရေးကြည့်တယ်ဆိုတာလေနောက်ကရုဏာဘလောက်ရေးကြည့်တယ်အာဥပမာ what the crime ဆိုတဲ့ပကြီးကားတစ်ခုဒုတိယဘာစဲပြီးမှဒီယထာလန်းပုံမှာလူတယောက်ကခိုကိုးရမယ်ငိုနေတဲ့ပုံစံပေါ့အိုနေဒီခိုကိုးရမယ်အိုနေတဲ့ပုံစံ the crying အကဘာကျော်ဟိုရင်းမှာပဲရေးတဲ့ပုံကဘာအကြောင်းရေးရဆိုစိတ်ရဲ့အနိဋ္ဌာယံထံကိုသိစေချင်တာလေပုံမှန်ထင်တယ်အဲ့ပကြီးစရာတော့ကုသိုလ်အများရမှာပဲကုသိုလ်ရအများရပရိတ်တော်များအထက်ပဲနားလည်းပြည့်ယွတ်နိုင်ရင်နားမလည်းပဲယွတ်ချင်းဧကွာချချက်နားမလည်းပဲမယွတ်တာသူကတမာတိရနိုင်တယ်အဲ့ဒီအချိန်မှာစိတ်ကတခြားကိုမရောက်ဘူးအဋိဌာန်နေဖြစ်တယ်နားလည်းဆိုရင်ပို့ပြီးတော့ကောင်းတယ်ပေါ့နော်ဒါလည်းခက်စင်တော့ပဲပထန်းတေနာတို့ပရေကြီးစတဲ့တို့ပါဠိတော်တို့ကိုရွတ်ဖတ်ပူဇော်ရတယ်အနဲ့တဲ့ပဲကိုမတိပဲရွတ်ဖတ်ပူဇော်ပါကုသိုလ်မရပဲငရဲကြီးပါသေးဒီပြီတော့မှကြောက်ပိုင်မှတ်မှတ်သလားမှတ်မှတ်ပါဘူးစိတ်တွေရှုပ်ထွေးလာရင်ဒေါသထွက်လွယ်တာကိုဘာလို့လို့ဘာကံရမမတိတာတို့ဖြစ်ပါရဲ့ဖခင်အဲ့လိုအချိန်မျိုးမှာစိတ်ကိုဘယ်လိုများပြုပြင်ရမလဲဖခင်စိတ်ရှုပ်ထွေးတယ်ဆိုရင်ရှုပ်ထွေးဆိုတာသိပေးပါဝင်လေထွက်လေချက်ချက်နဲ့နာရှူပေးလိုက်ပါ half a minute ပဲဘယ်လောက်မှမကြောက်အဲ့ဒါရှူပြီးစိတ်ညစ်နေတယ်အဲ့ဒီစိတ်ညစ်နေတဲ့စိတ်ရှုပ်ထွေးနေတယ်ဒီမှာဘာမှမဆုံးဖြတ်နိုင်ကြီးမားတဲ့ decision နဲ့ဘာမှမလုပ်နိုင်တကယ်ချင်းတို့ကပြောချင်တယ်ဘာမှအဲ့ချိန်မှမပြောနိုင်အောင်တမိနစ်လောက်တော့စောင့်ပါဘာဖြစ်တော့အဲ့ဒီနည်းနော်စောင့်လိုက်မစိမ့်ညစ်နေတယ်စိမ့်ညစ်တာလေးကိုကြည့်ပြီးတော့ကိုယ့်ဟာကိုတနာနိုင်တနာတဲ့စိတ်လေးကိုအော်ဒီမှာစိမ့်ညစ်တာနေစိမ့်ညစ်မှုစိမ့်ညစ်မှုနေစက်တာခံနေရတယ်အဲ့လိုကိုယ့်ဟာကိုကြည့်ပြီးလိုက်ဒါသတိဥစ္စာနဲ့ဖြစ်သွားတယ်ကရုဏာနဲ့ဖြစ်သွားတယ်နောက်တစ်ခုလူတိုင်းကကိုယ့်စိတ်နဲ့မထူနိုင်ဘူးစိတ်အတူတဲ့သူရှိတယ်မထူတဲ့သူလည်းရှိတယ်အဲ့ဒါကြောင့်လူတိုင်းကိုတီးခံစိတ်ရှိနိုင်ဘယ်လိုနေထိုင်ရမလဲကရုဏာမှာလူတွေရဲ့စိတ်အတက်အကျနာသူတို့အလိုတွေနဲ့သူတို့ဒုက္ခရောက်နေတဲ့ပုံနဲ့အဲ့ဒါမျိုးတွေကိုယ့်ရဲ့စိတ်ထဲမှာမြင်အောင်ကြည့်ပြီးတော့သူတို့ကိုတနာပါအဲ့ဒါဆိုရင်သူတို့ရဲ့အနုဏာပို့ပြီးတော့ခံတယ်ဓမီကစိတ်ပြောင်းလဲမြန်တဲ့သူဖြစ်တဲ့အတွက်ဘလို့စိတ်ကိုထိမ့်ချုပ်နိုင်မလဲတဲ့နီလန်းလေးပြောပြပေးပါဦးဖရာဒါရှေးတုန်းကဥပမာပြီးခဲ့တဲ့တရက်နဲ့ရက်တစ်ပတ်နှစ်ပတ်စိတ်ပြောင်းညံနေစိတ်ပြောင်းပြီးတော့အာကိုယ့်အကို irritate ဖြစ်တယ်စိတ်ညစ်တဲ့ဟာအဲ့ဒါလည်းပြန်တွေးပြီးတော့ကိုယ့်အကို mood အဲ့ဒါကိုယ့်အကိုကရုဏာဖြစ်ပါကိုယ့်အကိုသနာပါအ
အဲ့လိုတနာတဲ့စိတ်လေးဖြစ်ရင်ဒီစိတ်ကအလိုလိုပြောင်းသွားပါလိမ့်မယ်။ဘုံမယသူတော်ဘတ်ကိုတတ်လို့ရှိရင်ဘာနာတိပါဒကံကျူးလွန်ရာရောက်တဲ့တာဆိုလို့ရှိရင်တိုင်းပြည်ကအတိုင်းပြည်အတွက်ကာကွယ်ပေးနေတဲ့စေတားတွေဆိုရင်သူတော်ဘတ်အသက်တန်နေရတာပဲဖေယံ။သူတို့ရောအဲ့ကံကိုဖျောက်ဖျက်ရာရောက်မရောက်သိလို့ပါနဲ့ဖေယံ။ဒီဟာမဟုတ်ပါဘူး။စစ်သားတိုင်းကလူတွေအသက်ကိုမတတ်ပါဘူးဘုံမောင်တတ်ထဲမှာတကားတွေရှိလို့ဟုတ်တယ်မလားဟိုတိုက်ပွဲတော့မှလေသူနဲ့ကိုယ်ကလည်းသူ့အမြင်ကိုယ်ကလည်းသူ့အမြင်အဲ့လိုတိုက်ရတဲ့အချိန်တွေကနည်းပါတယ်အဝေးနေလမ်းဖြစ်တာညာဟိုဘက်ကလည်းကိုယ်ချောက်တာပဲကိုယ်ကလည်းပုံပြီးတော့ဖြစ်တာဟုတ်တယ်မလားဘုံမအဲ့လိုပဲထင်တယ်အမှန်တော့အဲ့လောက်ထိမဟုတ်ဘူးသူကကာဝယ်ရေးဆိုတဲ့အတိုင်းလေကာဝယ်ဖို့အများတာကာဝယ်ဖို့အများတာ case အတိဟိုသူတို့ဘာအသက်ကိုတတ်တယ်ဆိုတော့ဒီချို့ကလက်နဲ့တော့မလို့ရက်ွက်ထဲမှာလေအဲ့ဒါမျိုးတွေဖြစ်နေတယ်လေရှိအဲ့တော့ကိစ္စအတိုင်းပေါ်ကိုအသေးစိတ်တွေးပြီးပူလောင်နေဒီကိုမြည်တို့ဖြည့်ရှင်းတင်ပါသည်ဖေရတာဒါကအကျင့်ပဲပထမဆုံးပြတဲ့ဗီဒီယိုကအကျင့်ကိုပြောင်းလဲနိုင်နေဆိုတော့အဲ့ဒါလေးကိုပြောတာနော်အကျင့်ပဲဒီစိတ်ပူလောင်တတ်တဲ့အကျင့်ရှိနေပြီဆိုရင်အဲ့လိုတိတာဟုတ်ပဲသူကအဖြေတကူကထွက်နေစိတ်ပြည့်စုံမှုများတိုင်းကိုယ်ကိုတခုခုလှုပ်ချင်စိတ်ကိုရောပြောင်းအောင်ဘယ်လိုလုပ်ရမလဲဖေယကရုဏာဘွားစိတ်လိုက်မှန်ပါဒီ stress များ impulsivity ဆိုတာရှိတယ် impulsivity ဒါစေပညာစကားပါစိတ်လိုက်မှန်ပါလှုပ်တတ်တယ်အဲတော့ကရုဏာများများပွားပါနော်အများအတွက်တွေးပါအများအတွက်ငါအသက်ရှင်မယ်အဲ့လိုစိတ်တွေထားမြန်မာနိုင်ငံမှာဟိုပညာတက်လေးတွေအများကြီးရှိတယ်။အကြောင်းသားအကြောင်းသူလေးတွေတက်သူအကြောင်းသားအကြောင်းသူတွေအများကြီးလို့တွေ။အဲ့ဒါလေးတွေတွေ့ပါနော်။တပည့်တော်ကညာအိပ်ရင်အတွေ့အရင်အများကြီးဝင်တတ်ပါတယ်။စိုးကျိုးနေတဲ့အိပ်ရစ်ပြတ်ပါလေဖျက်။အဲ့လိုတွေ့တွေ့အရင်မှားနေတာလဲစိတ်ပစ္စည်းမှုတွေများနေလို့ပါလားဖျက်။ဟုတ်ပါတယ်။အေးရဝင်ကနေမှာကိုယ့်အကော3မိနစ်5မိနစ်အဲ့လိုတရားထိုင်နေအချင်းတွေလုပ်ပြီးအများကြီးမဟုတ်ပါဘူးအေးရထဲဝင်တဲ့ခါလည်းပဲဝင်ရင်ထွက်လေကိုကြည့်ပေးလိုက်အဲ့ဒါစိတ်တွေတွေးနေပြီဆိုရင်တွေးနေတယ်လို့မှတ်ပေးလိုက်တွေးနေအလိုလျောက်တွေးနေတယ်လို့မှတ်ပေးလိုက်အဲ့ဒါဆိုရင်သူနောက်ကိုပါမသွားတော့ဟိုဝင်ရင်ထွက်လေကိုရည်နဲ့ကြည့်လိုက်ဝင်လေထွက်လေတဲ့ဝင်လေထွက်လေနဲ့တချို့ကပြောတယ်အဲ့ဤသုံးကြည့်တာလေတရားမရဘူးအိပ်ပျော်သွားတယ်အကဲမိမိကို stress ဖြစ်စေဖြစ်နေစေတဲ့အကြောင်းကိုမသိပဲ stress ဖြစ်နေဘယ်လိုလုပ်သင့်ပါ့မလဲဖြာဒါလေးသတိထားပြီးတော့ကြည့်အောင်ပါပဲဘယ်အချိန်မျိုးမှာငါ stress ဖြစ်တတ်တုံးဆိုပြီးကြတဲ့တပတ်ဟာကိုပြန်ပြီးတော့ကြည့်လိုက်ကားချက်တဲ့ခါလားအချိန်လှူရတဲ့အချိန်နေရာမျိုးမှလားဒါမှမဟုတ်စိတ်လင်းလွင့်တဲ့ခါမျိုးမှလားဘယ်လိုဟာမျိုးဖြစ်တတ်တယ်ဆိုအဲ့ဒါမျိုးတွေကြည့်နော်အကောင်းမြင်စိတ်ကိုချင်းစာစိတ်တီးခံခြင်းနှုန်းနဲ့ stress ရော့ချနိုင်ပါလားဖရားချနိုင်ပါတယ်ဟုတ်တယ်အကောင်းမြင်စိတ်ကပြဿနာတစ်ခုရှိရစဉ်ဒီပြဿနာပြေလည်နိုင်တယ်လို့မြင်တာယုံကြည်တာအဲ့ဒါကိုမလို့ခေါ်တယ်ရှေ့ဘက်တို့ဖို့စိတ်မပါတော့ပါဖေယနောက်ဆုံးလို့လည်းမရတော့အချင်းဖြစ်နေလို့ဘယ်လို motivate လုပ်ရမလို့ဒါရီ burn out ဖြစ်တယ်လို့ခေါ်တယ် burn out ဖြစ်တယ်ဆိုတာခြေကုန်လက်ပန်းကျနာကိုအကိုအချင်းအနေနဲ့အနာလေးယူပေးလိုက်အနာလေးယူပေးအနာလေးယူဥမာ
အချိန်၄နာရီရတယ်တယောက်ကစိုးရိမ်နေစိတ်နဲ့၄နာရီစလုံးဆက်တိုက်လို့အကျင့်တယ်သူက information retention ဆိုတာလေသူမှတ်မိတဲ့နှုန်းကနည်းတယ်၄နာရီလို့ဘာလို့ဆိုတော့သူကနောက်ကအောင်နောက်က active ဖြစ်ပြီးတော့စကြတယ်တယောက်ကတော့လို့မဟုတ်ဘူးတနာလောက်ကြီးလိုက်တယ်ပြီးရင်ခဏလေးနားလိုက်တယ်လမ်းလေးရှောက်လိုက်တယ်တခုစားတော့လိုက်တယ်ဒေဖုန်းတော့မကြည့်ဘူးပြီးရင်စားပြန်ကြည့်တယ်ပြီးရင်ခဏထပ်နားတယ်၄နာရီအတွင်းမှာနှစ်ကြိမ်လောက်နားတဲ့ပုဂ္ဂိုလ်နှစ်ကြိမ်သုံးနာအဲ့ဒီပုဂ္ဂိုလ်ကစားပုံမှတ်မိတယ် long term memory သူ့ information ပွားတယ်အဲ့ဒါလေဒါ burn out ဖြစ်တဲ့ပြဿနာပဲ desperation လို့ခေါ်တယ်အဲ့ဒါလေ stress များတဲ့လူကိုကင်တွင်ဘယ်လိုမျိုးကင်တွဲပါမလဲဖေရတာကိုချင်းစားတဲ့စိတ်နဲ့ stress ဖြစ်နေကြလူနဲ့ stress နဲ့တဲ့လူနဲ့ရောက်ပေါင်းသင်းကြတဲ့အခါတင့်လျော့အောင်နေနေရှိပါသလားဖေရ stress နဲ့တဲ့လူလည်းများတဲ့လူဇေယျနဲ့နည်းနည်းယူပေါ့ကရုဏာပါပဲကရုဏာပါနော်ခွင့်တပည့်တော်တချို့သောတငယ်ချင်းတွေကတခါတရံအသေးပကိစ္စလေးတွေနဲ့စစ်ကောက်တတ်ကြပါတယ်ဗျာတပည့်တော်မှားတဲ့အခါတောင်းပန်ပေမယ့်မမှားတဲ့အခါသူတို့အပေါ်ထားတဲ့ချစ်ချင်းမြတ်တာတွေကယိုနေလာပါတယ်တလောက်လေးကိုနားမနယ်ပေးနိုင်ကောင်းလားလို့လည်းတွေးမိလာပါတယ်ထို့ကဲ့သို့ဆက်ဆံရေးမျိုးကိုတပည့်တော်ဘယ်လိုဖြေရှင်းသင့်ပါသလဲဗျာကိုယ့်ရဲ့တငယ်ချင်းတွေနဲ့ကိုကြားထဲမှာ expectation တွေတိတ်ညာနေအဲ့ expectation ကိုရှော့ဆိုပါရပြောလို့ expectation များရင်စိတ်ညစ်တယ် expectation နေရာမှာကရုဏာနဲ့အစားထိုးပါသူ့ရဲ့ပြဿနာကိုကြည့်ပြီးတော့တနာပါကိုယ့်ပြဿနာကိုကြည့်ပြီးတော့ကိုယ့်ကိုတနာပါအဲ့လိုဆိုရင်ဒီဒီမိကွန်းနဲ့မှာပါပြဿနာတွေလွတ်လို့ရှင်းတယ်ဘုန်းဖရာတဲ့ညောင်ဆဲပင်အတိတ်ထံဝင်ခြင်းကြိုက်ငါးကြိုက်အတိတ်ထံဝင်ခြင်းစသောအတိတ်ထံဝင်ခြင်းအမျိုးမျိုးကိုမိမိတို့၏လူအင်ဆန္ဒလုပ်ငန်းများအောင်မြင်စေရန်ပြုလုပ်ကြသည်မှာဗုဒ္ဓဘာသာယံမှန်ကန်ပါသလားဖရာမိတို့သောကောင်းကျိုးဆုကျိုးများရနိုင်ပါလေဖရာအနည်းဆုံးတော့ motivation လိုက်ရှာကြတာပေါ့ကောင်းတာကိုလုပ်ခြင်းနဲ့ motivation လိုက်ရှာတာအဲ့ဒီကနေစတဲ့လူတွေလည်းရှိတယ်ဒါတော့ပညာသဘောနဲ့စကြတာပေါ့ဟိုကိုဘလောက်ငါဘလောက်ခွန်ဘလောက်ဆိုအဲ့ဒါမျိုးစမ်းပါအဲ့ဒါနဲ့စိတ်ဝင်စားရတဲ့ခါကျတော့ကောင်းတဲ့ဟာလေးလိုက်ပြီးတော့လုပ်တယ်ဟိုအဲ့ဒီကနေစတာလဲသိုးတာတော့မသိုးပါဘူးအဲ့ဒီမှာမသိုးဖို့ပဲလိုအပ်တာပေါ့နော်တရားထိုင်နေခြင်းနဲ့စိတ်ပြန့်လွင့်သောသွားရကိုတီးလိုက်ပါစေဖေရအဲ့ဒီအချိန်မှာဝင်နေထွက်လေကိုပဲမှတ်ရမလားပြန့်လွင့်တဲ့စိတ်ကိုတီးပြီးမှတ်ပြန့်လွင့်တဲ့စိတ်လေးကိုအတိမတ်ပြုလိုက်ပြီးတော့ဝင်နေထွက်လေစီပြန်လာဒီနောက်မိကွန်းတစ်ခုကတူတူလေးပဲချစ်ချင်းက stress ဖြစ်စေနိုင်ပါသလားဖေရမကြားလိုက်မှဆိုတော့တစ်ခါထပ်ဖတ်ပြမယ်ချစ်ချင်းက stress ဖြစ်စေနိုင်ပါသလားဖေရဒါတော့ဖုံးဖုံးလုံးဝမသိပါဘူးဆိုပိုင်းရပျော်ပြီးပါပြီအချစ်က stress ဖြစ်စီတာမဟုတ်ဘူးမျောလင်းချက်ကဖြစ်စီဒီတိုင်းဆိုရင်မျောလင်းချက်မပါဘဲနဲ့ချစ်လို့ရလားမေးစရာရှိပြန်အဲ့ဒါမျောလင်းချက်ရှိတယ်ဆိုရင်မျောလင်းချက်ရှိတယ်ဆိုတာကိုသိထားဖို့မသိဘူးဆိုရင်သူ့နောက်ကိုတမျောတခေါ်ပြီးဖောက်သွားတယ်stress လုံးဝမရှိအောင်လုပ်နိုင်ပါသလားမလုပ်နိုင်ပါဘူး stress လုံးဝမရှိသင့်ပါဘူးလားရှိသင့်ပါတယ် Does stereotyping make us stress ဟုတ်ပါတယ် stereotyping လုပ်တာအဲ့ဒါတည်းလူတွေရဲ့အမြင်ထောင်ချောက်တယ်ပါနော်ထောင်ချောက်တယ်ဥပေက္ခစိတ်ထားဘယ်လိုထားမလဲဖေရဥပေက္ခစိတ်ဘုံဘုံဒီဓမ္မအောင်ထဲမှာဟောရတဲ့တရားလည်းရှိတယ်
တစ္ဆာပါရမီဆိုတဲ့ website ထဲမှာရှိတယ်။အဲ့ဒါတော့လီလူမရှိကြောမခိုင်းတဲ့ဥပေက္ခာ။အဲ့ဒါတဏှာစာဟောတာ။လူတိုင်းဟာနေ့တိုင်းအနေ့ရက်တိုင်းကိုမျောလင့်ချက်တွေနဲ့ကြိုးစားရှင်းသင်ကြပါတယ်။အဲ့မျောလင့်ချက်တွေကထင်ထားသလိုဖြစ်လာတဲ့အခါမှာမျောလင့်တလောက်နီနီဖြစ်လာတဲ့အခါအယံပျော်ရွှင်ရပေမဲ့မဖြစ်လာတဲ့အခါမှာအယံစိတ်ထိခိုက်နာကျင်ရပါတယ်အယံစိတ်ထိခိုက်ရတဲ့အခါမျိုးဆိုရင်ဘယ်လိုလုပ်သင့်ပါသလဲကြိုတင်ပြီးဘယ်လိုလေ့ကျင့်ထားလို့ရပါသလဲသိချင်ပါတယ်ခင်ဗျာအင်္ဂလိပ်လို the benefit of doubt ဆိုတာရှိတယ်တန်တရားရဲ့အကျိုး the benefit of doubt ငါခုတရားလုပ်မယ်ဒီဟာအောင်မြင်ဒီဟာဖြစ်လာဒီဟာရလာအဲဒါကြောင့်ဒီဟာအောင်မြင်ခြင်းနဲ့အောင်မြင်နိုင်တယ်မအောင်မြင်ဘဲနဲ့တခြားဟိုဘက်ကိုဥတီသွားတာဖြစ်နိုင်တယ်အဲ့လိုနှမျိုးတွေးထားတယ်အဲ့ဒါ the benefit of doubt လို့ခေါ်တယ်အဲ့လိုတွေးထားတဲ့ပုဂ္ဂိုလ်ကကိုဖြစ်ခြင်းနဲ့အတိုင်းဖြစ်မလာဘူးဆိုရင်သူကစိတ်ထဲမှာခံတယ်နောက်မေခွန်းတို့စိတ်ထဲသို့မကြာခဏဝင်ရောက်လာတော့တွေးဆိုများပျောက်ကင်းစေရန်นีลัญญ์ไปบ่ครับไอ้นี่อสูอตวยซูฤาဆိုတဲ့ဟာကိုလေအတွေးဆိုးလို့မမြင်ဘဲနဲ့အတွေးလို့ပဲမြင်လိုက်အတွေးလို့ပဲမြင်အတွေးဆိုးလို့မြင်ရင်သူ့သွားပြီးတော့ဆွဲနေတယ်ဘာဆွဲတော့ဟိုရုပ်ရှင်မုံဆွဲအေးအဲ့ဒါကြောင့်ဟိုအကောင်ဆိုသွားပြီးတော့ဝေဖန်လိုက်တာဟိုဖုံးစကားနဲ့ပြန်တော့ပြဉ္ညာသွားပြီးတော့တင်လိုက်တာပေါ့အဲ့ဘက်မှာသွားဆွဲတာပဲဒါကြောင့်အဲ့ဒီဆိုးဩဒီမှာဒီအတွေးဖြစ်နေပြီဒုက္ခဖြစ်စေတဲ့အတွေးဖြစ်နေပြီဆိုပြီးတော့အဲ့လိုပဲစိတ်ထဲမှာအတိမတ်ပြူလိုက်ဒုက္ခနဲ့ဆက်ပြီးတော့တွေးလိုက်နော်ရှင်ပြန်ဟောသွားတဲ့အထက်မှာကိုမလို့ချင်တာရရင်တောင်ရလာတော့အကောင်းဆုံးဖြစ်အောင်လုပ်နိုင်တယ်လို့ပြောသွားတာတပည့်တော်ရလာတော့အကောင်းဆုံးလုပ်နေပေမဲ့အကျိုးအမြတ်ကိုမခံစားသေးပါဘူးခင်ဗျာအဲ့လိုအခြေအနေမျိုးဆိုတပည့်တော်စိတ်ကိုဘလို့ထားမလဲခင်ဗျာအဲကိုယ့်ကိုအာပိတ္တမယ်လို့ဘုံပြောတာလေဟောတီးခံမှုဆိုတော့ကိုယ့်ကိုအာပိတ္တတဲ့ပုဂ္ဂိုလ်မှရတယ်အဲ့ဒါကိုယ့်ကိုအာပိတ္တအောင်ဆိုရင်ကိုယ်အာကြတဲ့ပုဂ္ဂိုလ်တွေအာထုပ္ပတ္တိတွေဖတ်တာအဲ့ဒါလည်းတစ်မျိုးပေါ့နော်နောက်တရားထိုင်တာလည်းတစ်မျိုးတခြားလူတွေရဲ့အထင်မြင်တွေ advice တွေ opinion တွေကို opinion တွေကိုယ့်ကိုအရင် suffocate ဖြစ်အောင်လုပ်နေပြီဆိုရင်အကောင်းဆုံးအောက်ခံဖြစ်မလာနိုင်ဘူးဆိုရင်တော့ကိုတကယ်ဆန္ဒရှိတဲ့စိတ်အေးချမ်းမှုရနိုင်မယ်ထင်တဲ့ဆုံးမြတ်ချက်ကိုခြားသိမ့်ပါသလားခင်ဗျာဟုတ်ပရမဆုံးစိတ်ထဲမှာ suffocate ဖြစ်တာလေဒီဟာကတခြားလူတွေရဲ့အမြင်တခြားသူရဲ့အမြင်ကိုကိုယ်ကဂိုင်တွယ်တဲ့နေရာမှာဟိုအစွန်းရောက်နေတာဖြစ်တတ်တယ်။တချို့ဟာကြတော့ကြောက်လို့သူတို့ရဲ့အမြင်ကိုဟိုမို့ခရူးဆိုင်တယ်။အဲတချို့ဟာကြတော့ကိုယ့်ကိုအထင်ကြီးလို့သူတို့အမြင်ကိုခရူးမဆိုင်ဘူး။အဲ့လိုဟိုအစွန်းနှစ်ဖက်ရောက်နေတတ်တယ်။အမှန်ကတော့ခရောင်းကပြောတဲ့ the benefit of doubt ဆိုတာမျိုးသူတို့အကြံဉာဏ်ဖေးတယ်သူတို့စေနာနဲ့အကြံဉာဏ်ဖေးတယ်သူတို့ရဲ့အကြံဉာဏ်ကမှန်ခြင်းနဲ့မှန်နိုင်တယ်မှားခြင်းနဲ့မှားနိုင်တယ်အဲ့ဒါ benefit of doubt လေးထားလို့အဲ့လိုထားတယ်ဆိုရင်အဲ့ဝန်ထုတ်ဝန်ပို့ကနည်းသွားတယ်ယနေ့ခေတ်သိမ်းပညာသည်ပရမတ္ထနိဗ္ဗာန်ဓမ္မအာအတိတ်ပဲဖွင့်ဆိုနိုင်သည့်အစင်းထိတိုးတက်နေပါပြီလားရှင်ဖေယားတို့တဲ့နေပြီဆိုတာထိုပရမတ်နိဗ္ဗာန်ကိုသိပ္ပံရှုဖို့မှာရှုတာမှာရှင်းပြပေးတော်မှာဖရာနိဗ္ဗာန်ထိဟိုဘုမောနိဗ္ဗာန်ကြောင့်အရင်ကြီးမပြောဒါပေမဲ့ဟိုဒီစာအုပ်တွေပြောတာလေဒီစာအုပ်တွေပြောတာဟာဒီစာအုပ်က the science of meditation ဒီစာအုပ်ကတရားထိုင်ရင်ဥနာဘလို့ပြောင်းလဲ alter traits အဲ့ဆန်အတီတောင်းလေးပြောတာဟိုဆိုတာကဒေါသဖြစ်ရင်ဥနောက်ဘလို့ဖြစ်တယ်ဒေါသအစာကရုဏာဖြစ်ရင်ဥနောက်ဘလို့ခေါင်းလဲသူတော်ပြတယ်ဒါဒေါသနဲ့ကရုဏာနဲ့ပြောတာဒါဘရမအကြောင်းပြောနေတာစိတ်အကြောင်းပြောနေတယ်နောက်ဘဝတို့ငရဲ့ပြည့်တို့နတ်ပြည့်တို့တကယ်ရှိသလားဖေဟာတဲ့
အဲ့ဒါတွေကိုမယုံရင်ဗုဒ္ဓဘာသာမဟုတ်ဘူးလားဖေယားဖုံဖုံအနေနဲ့မြင်လာတော့အဲ့ဒါတွေတကယ်ရှိတယ်ဒါပေမဲ့ဖုံဖုံအနေနဲ့လည်းပဲ 100% မဟုတ်ဘူးအဲ့ဒီဟာကိုယုံကြည်တာကသူကမဲ့ဖို့ရတဲ့ခါကျမှအဲ့ဒီညံသုံးပါပုပ်ပွေနိဝါဒရှေးကိုတည်တဲ့ညံဒိဗ္ဗစက္ခုညံသူများရဲ့စိတ်ကိုမြင်တဲ့ညာနောက်ပြီးအာတဝခေယစိတ်ထဲမှာရှိတဲ့ negative emotion တွေလုံးဝပြောင်းသွားညာအဲ့ဒီညာသုံးခုရတဲ့ခါကျမှခရုံးကမေးတဲ့မေးခွန်းကြီးကသူက 100% ဖြစ်တယ်အဲ့ဒီမတိုင်ခင်တော့သူ belief တခု belief တခုပြောင်းနိုင်သေးတယ်ပေါ့ဟိုတော့ဒါမှဖြစ်သွားဆိုမပြောင်းနိုင်တော့သူကယုံကြည်မှုမဟုတ်တော့အဲ့ဒါတော့တကယ်မြင်တဲ့ကိုယ်တွေ့အမြင်ဖြစ်ပါတိကံချင်းဥပေက္ခဖြူချင်းနဲ့ကြောက်ရွံ့နေချင်းသုံးခုကိုကိုယ်ကိုယ်ပြန်မသိချင်ပါနဲ့ဖရာတဲ့ဒါလဲဟိုဟိုထဲမှာဟောတာတဲ့ဥပေက္ခအကြောင်းလေးပြန်ညွှန်ချင်တယ် How to deal with stress without someone special ဟောstress ကတော့ awareness ကနေလာတာပဲ mindfulness ကနေလာtaro thami ro ho ne youtube ထဲမှာလေ mindfulness based stress reduction ဆိုတဲ့ program လေးကြည့်စေချင်အဲ့ဒါက MIT တဲ့သူဟာဗမောက္ခရေးတရားဘုံမုံတို့တရားထိုင်နေနေကိုယူပြီးတော့ stress တွေ reduce လုပ်တဲ့နေ mindfulness based stress reduction MBSR ဆိုတဲ့အဲ့ဒါလေးကြည့်စေချင်နောက်တစ်ခုကအပြည့်ရှိမှန်းသိလျက်လောက်တာနဲ့အပြစ်ရှိမှမသိပဲလှုပ်တာအဲ့ဒီနှစ်ခုပဲဟာကပိုရအပြစ်ကြီးပါလေအပြစ်ရှိမှသိရတဲ့လှုပ်တာပိုကြီးတာ depression အလွယ်တကူဝင်လာရင်မိကဲ့သို့ဖြေရမှာနေဖရာဥမအိမ်ကိစ္စအကြောင်းကိစ္စဒါကြိုပြီးတော့မျောလင့်ထားတာခက်ခဲမှုကိုကြိုပြီးတော့မျောလင့်ထားမျောလင့်ထားပြီးရင် စိတ်ထဲမှာဖြစ်တတ်တဲ့ reaction ပေါ့ reaction pattern လို့ခေါ်တယ်အဲ့ pattern လေးကိုမိအောင်တိထားကြည့်မိပြီဆိုရင်စားလေရေးထိုင်အော်ဒီလို pattern လေးရှိတယ်ဒေါသနဲ့မဟုတ်နဲ့ပဲစိတ်ညစ်မှုနဲ့မဟုတ်နဲ့ပဲဝမ်းနည်းမှုနဲ့တုံ့ပြန်တတ်တယ်ဆိုတာအဲ့ဒီ reaction pattern လေးတွေကိုမြင်အောင်ကြည့်အမြင်ပြီးပြီဆိုရင်ကိုယ့်ကို1မိနစ်လောက်အချိန်ပေး1မိနစ်လောက်အချိန်ပေးဝင်နေထွက်လေးကြည့်အဲ့စိတ်လေးကိုလက်ခံလိုက်ဝင်ထွက်စိတ်စိတ်လက်ခံလိုက်ပြင်အာရုံဖြောင်းလိုက်စူးစမ်းလို့စိတ်နည်းနေလို့ပါဘုရားစူးစမ်းချင်းစိတ်แทบจูซาฉินแลใส่แทบผิดๆอะเพียงมาตะอาเปี้ยนนี่โลบาครับญาติว่าพญากาเมมันနိုင်ငံไปเฉยมาจั่วยกแค่บาดละพญาอะเราบ่มีอยู่ပြီးခဲ့တဲ့ရှင်းနှစ်ကသတိလင်္ကာနိုင်ငံမှာထုတ်တဲ့စာထုတ်တဲ့စာအုပ်တော်ရှိတယ်သတိလင်္ကာနိုင်ငံဆွေးအားထုတ်တာမြတ်စွာဘုရားတမိရညံတော်ရဲ့နှစ်ပေါင်း2600အထိမ့်ဘုရားဖြစ်တော့ဖြစ်တဲ့နှစ်ပေါင်း2600အထိမ့်အဲ့ဒီမှာမြန်မာနိုင်ငံနဲ့ပတ်သက်တဲ့မြန်မာနိုင်ငံဗုဒ္ဓဘာသာတမိုင်းနဲ့ပတ်သက်တဲ့ဆောင်းပါးတခုဖုံဖုံစာမျက်နှာ38မျက်နှာရှိတယ်ရေးထားတာရှိတယ်ဒီအကြောင်းလေးတွေရေးထားတယ်အကြောင်းလေးတွေရေးထားသူကတော့တခုကတော့ legend ပေါ့နော်ပစာရာဆိုရင်ဒီ archaeological evidence မရှိဘူးပေါ့တခုကတော့ archaeological evidence ရှိတယ်အဲ့လိုနှစ်ခုခွဲတာအဲ့တော့မြတ်စွာဘုရားဖဲချင်းကြွတယ်ဆိုတာအဲ့ဒီမှာရေးထားတယ်ဒါကတော့ historyလည်လာတဲ့ပုဂ္ဂိုလ်နေနဲ့ဆိုရင် history နဲ့ legend နဲ့နှစ်ခုခွဲပြီးတော့လည်လာ။နိဗ္ဗာန်ဆိုတော့ပရိသတ်သမုပ္ပါဒ်ဆိုင်ဝိုင်းထဲကလို့အကွက်နစ်နဲ့သုံးနဲ့ချားမှပြတ်ပြီးနိဗ္ဗာန်ကိုရောက်တာလား။တည်သွားပြီးတော့မှရောက်တာလား။အကယ်၍အလယ်မှာပြတ်ပြီးရောက်တယ်ဆိုရင်နိဗ္ဗာန်ရောက်သွားတယ်ဆိုတာကိုတခြားသူတွေကဘယ်လိုသိနိုင်ပါသလဲ။လူဘဝတက်တန်းတဝက်ကနေကူးသွားရင်တချို့သောလူပောင်ကိစ္စတွေမြို့
ဆက်ဖြစ်မှာပါလေဖရာတဲ့အမေကနဲ့မှဖြေပါပြီးသားပါခေါရမမြတ်စွာဘုရားကတတ်တော့35နှစ်မှာနိဗ္ဗာန်ရတယ်အဲ့ဒါတော့ခန္ဓာမပြက်ပြက်နဲ့ရတဲ့နိဗ္ဗာန်အဲတတ်တော့80မှာရတဲ့နိဗ္ဗာန်ကခန္ဓာပြက်ပြီးမှရတဲ့နိဗ္ဗာန်နော်နိဗ္ဗာန်ရတာဘယ်လိုလို့သိဆိုကိုယ့်အောက်ကိုပို့တိမှာပေါ့အဲကိုယ့်ပို့တိကိုသူများအပေါ်မှာ expectation တွေမရှိတော့ဘူးအမျိုးရင်းချက်တွေမရှိတော့ဘူးအမ်စိတ်တကြမှုဆိုတာလည်းမရှိတော့ဘူးစိတ်ပြတ်တာလည်းမရှိတော့ဘူးသူများရဲ့ဒုက္ခကိုလည်းပဲစိတ်ဝင်စားတယ်ကုညင်းခြင်းနဲ့နောက်တစ်ခုအလုံးတကူကိုလို့ရင် compassion and value ကိုရှာပြီးလို့မှ stress မရှိဘူး how most people usually seek benefit and money in doing so how to persuade them to change their perspective I think we have to beExample ourselves, and then we have to promote how we are interrelated. Okay, we can only grow together, otherwise, we go down together. Seti kai lwai bi ati jan nao palo pi shiya ma le pi ya na. Se ati jan lwai da ko chong tui da miya na. Tu miya chong miya tui, tu miya amye mu chong tu miya se.အတူများဒုက္ခကြောင့်များတွေ့အထူးဖြင့်ကိုချစ်ခင်တဲ့လူတွေကိုနဲ့နှိစိုက်လူတွေအကြောင်းသူတို့အကြောင်းများများတွေ့ပြီအဲ့ဒါဆိုရင်စိတ်အထီးကျန်မဖြစ်တော့ဘူးဒါလည်းတူတူပဲအထီးကျန်တယ်လူနာကိုကူညီနိုင်မယ်ဆိုတဲ့စိတ်နဲ့စัจ jectedမှတ်ဖို့ဆရာတော်ဘုရားဟောကြားခဲ့ပါတယ်ဘုရားဒုက္ခပဲမဲ့လူနာနဲ့မပတ်သက်တဲ့သင်္ချာကိုတွေ့တဲ့အခါမှာ stress ဖြစ်ပေါ်လာတယ်ဘုရားသူ stress ကိုရောဘယ်လိုစိတ်မပြေလျှော့ချတင်ပါတယ်ဖေရ။သူကပါတာရက်ကလူနာနဲ့တိုက်ရက်ပတ္တတာနဲ့တွယ်ဝဲပတ္တတာတွေရှိတယ်လေ။အဲတွယ်ပတ္တတာတွေရှိတယ်။အဲ့ဒီဟာကိုကိုကချိတ်ဆက်ဖြစ်ပြီးယူရမှာ။ဆရာတော်ဖေရ next life ကိုမယုံနှစ်တကြားတို့ကိုမယုံတဲ့သူတွေကိုပါတာမဲ့ခေါ်နိုင်ပါသလားဖေရ။ထို့သောခံယူသားတို့မိတ်ဆွေများကိုဒီပြီးတော့နေဖြင့်မိတို့ကူညီနိုင်ပါလဲဖေရ။ဝမ်ဟိုနောက်ဘဝကိုတန်တရားဖြစ်တဲ့လူတွေဒီနတ်ပြည်ကိုတန်တရားဖြစ်တဲ့လူတွေအဲ့လူတွေကိုဘုံဘဝလူဆိုးလို့မခေါ်သူများကိုထိခိုက်အောင်မလုပ်တဲ့လူသူများရဲ့အကျိုးစီးပွားသူများရဲ့ဒုက္ခဒုက္ခကိုစိတ်ဝင်စားတဲ့အဲ့လူတွေကလူကောင်းနေပဲဒီဘာကိုယုံကြည်တယ်မယုံကြည်ဘူးဆိုတာတော့အဲ့ဒါကလူတယောက်တယောက်ရဲ့မြင်နိုင်စွမ်းကသူက limited ဖြစ်တယ် limited ဖြစ်တယ်အဲတချို့ကအခုမယုံဘူးနောင်ကျရင်ယုံတယ်တချို့ကျတော့အခုယုံတယ်နောင်ကျတော့တန်တရားဖြစ်တယ်ဒါဘုရုရှင်ရဲ့တဘာဝကစိတ်အတက်ကြတယ်ဖြစ်တယ်ရှင်ပြန်ဒီကမှာတခြားအခြားသူတွေနဲ့လူမှုဆက်ဆံရေးမှာအားနည်းရပါတယ်အခြားတငယ်ချင်းတွေကိုချီးရင်အရန်ဖော်ရွှေပေါင်းသိမ်းတတ်ကြပါတခါတလေတယောက်ထဲရတ္တိနေရသလိုဖြစ်ရပါတယ်ဘလို့ရင်ဆန်းမလဲဗျာကိုကြိုးစားမှုအကြောင်းကိုအောင်မြင်မှုအကြောင်းများများတွေးပါအဲ့ဒီကိုအောင်မြင်မှုထဲမှာကိုမိဘကကိုမိဘကြိုးစားမှုဘလောက်ပါတယ်ဆရာသမားတွေကြိုးစားဘလောက်ပါတယ်အဲ့ဒါတွေးပါအဲ့လိုတွေးရင်စိတ်က pro social ဖြစ်သွားမယ်ဆရာတော်ဖခင်သမီးကအရန်တော်တာကြီးပါတယ်ဖခင်ကြောက်သွားတယ်တော်တာအလျောက်ပြောမိဆိုမိအေးပြီးသွားရင်ဒီနေ့ကုန်ကိုပြောမိတာကိုပြန်နောင်တရပါသည်ဖခင်ဘယ်လိုလုပ်ရမလဲဒါလေးอ่ะကိုယ့်အကိုအချိန်ရတဲ့အချိန်မှာပြန်တွေးလိုက်ဘယ်တော့ငါတော်တာဖြစ်မိတယ်ဘယ်လိုပြောမိတယ်အဲ့ကိုယ့်ကိုအဲ့လိုပြန်တွေးပြီးတော့ကိုယ့်ကိုအပြစ်မတင်နဲ့အပြစ်တင်မဲ့အစားကိုယ့်ကိုတနာလိုက်ပါအော်အဲ့ဒီအချိန်မှာအာတောသားကိုမထိန်ချုပ်နိုင်ခဲ့ဘူးဆိုကိုယ့်အကိုပြန်ပြီးတော့တနာပါတောသားနေဆက်တာခံရတယ်ဆိုပြီးတော့လေအဲ့လိုကိုယ်ပြန်တနာပါအဲ့ဒါဆိုဒီပြဿနာဖြစ်လေတော့
ဆရာတော်ဖရာတပည့်တော်မြေအတွေးလွန်ပြီး stress များနေတာဘယ်လိုဖြေရှင်းရမလဲဖရာ။ဒါကလေသူများနဲ့ရှင်ပြီးကိုယ့်ကိုမကောင်းမှုတွေးနေမိတာဘယ်လိုဖြေရှင်းရမလဲဖရာ။ဒါဘုံရှိပိုင်းကဖြေရှင်းပြီ။မေတ္တာစိတ်မှန်ဆိုတာဘယ်လိုမျိုးပါလဲဖရာ။မေတ္တာဆိုတာအသွားပြန်ရှိတဲ့အေးချမ်းတဲ့ဆိုပေမဲ့တစ်ပတ်သားကမလိုချင်တဲ့အခါတန်ဖိုးမထားတဲ့အခါပေးသူရောယူသူရောအေးချမ်းနိုင်ပါမလားဖရာ။မျောလင်းချက်မျောလင်းချက်မျောလင်းချက်လေးလျှော့ပေးအဲ့ဒါဆိုမြစ်တန်ကြီးသွားမယ်အထူးသဖြင့်ပြိုင်ပွဲဝင်ကန်ဤချိန်တွေမှာဆို stress တွေအများများပြီးလက်တွေတုံထူးတွေတို့တခါတလေအတန်တွေပါတုံတဲ့တိဖြစ်ဖူးလို့ပါဗျာအဲ့လိုမျိုးမဖြစ်ပဲတတိငိငိနေနေအောင်ဘလို့လောက်ပါမလဲကျူရင်ပြီးတော့ခရောင်းကပြောသလိုကိုယ့်ကိုမုဒိတာလောက်တာဒီတိုက်သူရောက်အောင်ဘယ်လောက်တွေစူးစမ်းခဲ့ရလဲဘယ်ဘာသားမှာကိုဘယ်လိုစူးစမ်းခဲ့လဲစူးစမ်းတဲ့အထဲမှာကိုမိဘတွေကဟိုဘယ်လိုပံ့ပိုးပေးတယ်သူတို့အောင်မြင်မှကိုအောင်မြင်တာနောက်ပြီးကိုယ့်ရဲ့ဆရာသမားတွေဘယ်လိုစူးစမ်းလဲသူတို့အောင်မြင်မှကိုယ့်ကိုတင်ပေးနေတယ်လေအဲကြောင့်ကိုအောင်မြင်တာသူတို့ကြောင့်လည်းပါတယ်ဟုတ်ပါဘူး Your successis dependent on many other people's success ကိုယ့်ရဲ့အမြင်မူအရတခြားလူတွေအမြင်အများကြီးနားရှင်တယ်ဒါကြောင့်ပြိုင်ပွဲဝင်နေဆိုတော့တကယ်လို့ဟို team လုပ်တဲ့ဟာမျိုး team အလုပ်နဲ့လုပ်တဲ့ဟာမျိုးဆိုရင်ကိုက pro social thinking ရှိရတယ်အဲ့လိုမျိုးမရှိဘူးဆိုရင် stress ပိုများတယ်တပည့်တော်ကအเจ้าမှလည်း club အချို့ဝင်ထားတယ်ဆိုတော့စာနဲ့ကောအဲ့ဒါတွေနဲ့ကော stress ဖြစ်တာမှအကျဉ်းချင်းတစ်ခုလို့ဖြစ်နေပါတယ်ခင်ဗျာပြီးတော့ပြိုင်ပွဲတွေရှိခဲ့နေပဲကိုပြိုင်ကျင်တဲ့ပြိုင်ပွဲဖြစ်ပေမဲ့လည်းစင်ပေါ်ရောက်တဲ့အခါဒူးတွေတုံအရန်တွေစိတ်တွေလှုပ်ရှားတဲ့အမြဲဖြစ်နေပါတယ်ဖေ။စိတ်လျှော့ပါ။စိတ်လျှော့ပါ။ပြိုင်ပွဲတွေဟိုကိုယ့်ရဲ့အတိုင်းအတာကိုသိရမှာပါ။ time management လုပ်တယ်ရတယ်။ time management နောက်ပြီးတော့ဒီ work management အဲ့ဒါတွေလုပ်တယ်အခုကတည်းကအဲ့ဒါတွေလေ့ကျင့်တာ။Formula or theory for civil engineering. ဒီမှာတွက်ပေးထားတာလေ။တင်ချာနဲ့ဟိုတွက်ပေးထားတာ။ဘာကွာတော့ဆိုတာလေ။အဲတော်တော်တွက်ကြည့်တာ။တွက်ကြည့်တယ်။ဟိုမိကွန်းတော့မရှိပါဘူး။ Very interesting. Now so မိကွန်းနေပါတပည့်တော်ကအရန်စိတ်ဆိုးရင်တတ်ပါရဲ့ဗျာ။အမားတခုလို့ပြီးရင်ငါမားသွားပြီငါကြောင့်ငါတော့မဟုတ်အခြားသူတယောက်ဒုက္ခရောက်ပြီဆိုတဲ့စိတ်နဲ့ညမအိတ်နဲ့မစားနဲ့ဖြစ်တတ်ပါရဲ့ဖရာအဲ့ဒီ stress ကိုဘလို့ပဲဖြောက်ပါမလို့ဖရာကိုယ့်ရဲ့အဖြစ်ကိုလက်ခံနိုင်အောင်ပါပဲဒါမားသွားပြီမားသွားတဲ့ကြောင့်ကိုယ့်ကိုသနာပါအဖြစ်တင်မဲ့စားကိုယ့်ကိုသနာပါအဖြစ်တင်လို့အဖြစ်တင်လို့အိတ်တန်တရားလဲသွားအဖြစ်မတင်ဘဲနဲ့မားသွားတဲ့အချိန်မှာကိုချွင်းချက်တွေ့တဲ့အခါမှာကိုယ့်ကိုပြန်ပြီးတော့သနာလိုက်ပါ effect ဖြစ်တဲ့လူတွေအားလုံးကိုသနာလိုက်ပါခဲ့အားလုံးကြမ်းမှချမ်းသာကြပါစေအခမ်းအနားစီစဉ်ရာဆရာတော်ဖျားကြီးအားလူဝဲတစည်းများစက္ကန့်လူရန်ချင်းစီစဉ်ဖြစ်ပါတယ်ခင်ဗျာပြောပြောအချောင်းချင်းဒီလမ်းလေးကိုသင်္ကန်းလေးကိုတတ်ပါမယ်တက္ကသိုလ်အကြောင်းများကိုစားအကြောင်းဆက်အကြောင်းမှ organizer များမှဆရာတော်ဖျားကြီးအားလူဝဲပစ္စည်းများစက္ကန့်လူရန်ပေးနိုင်ပါရန်လေးစားစွာပန်ကြားအပ်ပါれခင်ဗျာနိဗ္ဗာန်တ္တပစ္စယောဟောတုသာဓု
လူဝယ်ပစ္စည်းများအားစက္ကလူတန်ပေးပါတော့တက္ကသိုလ်ကျောင်းများကိုစားကျောင်းဆက်ကျောင်းမှ organizer များအားအထူးကျေးဇူးတင်ရှင်းပါကြောင်းနှင့်ဝမ်းမြောက်နှုမော်တာဓုခေါ်ဆိုပါရခင်ဗျာဆက်လက်၍ဓမ္မပူဇာလူတော်အားစက္ကလူတန်ပေးနိုင်ရန်ဖြစ်ပါရခင်ဗျာဓမ္မပူဇာလူတော်အားကပိယဒါရိကာဦးတန်ဦးမှလက်ခံမြူတွေနိုင်ပါရန်လေးစားစွာပန်ကြားအပ်ပါရခင်ဗျာဓမ္မပူဇာလက်ခံရရှိသောအလူတော်ငွေစုစုပေါင်းမှာကျက်သိန်း40တိတိဖြစ်ပါသည်ဖျသလဲ၍နိပညာတက္ကသိုလ်မော်ဘီဗုဒ္ဓဘာသာမိသားစုမှနာယကဒေါက်တာဒေါက်တင်တင်ကြီးမှဆရာတော်ဖျားကြီးအားလူပွဲပစ္စည်းများစက္ကလူရန်ပေးနိုင်ပါရန်လေးစားစွာပန်ကြားအပ်ပါရခင်ဗျာနိပန္နတပစ္စည်းဟောတုတာတာတုတာတုလူဝယ်ပစ္စည်းများအားစက္ကလူရန်ပေးပါတော့နိပညာတက္ကသိုလ်မော်ဘီဗုဒ္ဓဘာသာမိသားစုမှနာယကဒေါက်တာတင်တင်ဒေါက်တာဒေါက်တင်တင်ကြီးအားအထူးကျေးဇူးတင်ရှိပါကြောင်းနှင့်ဝမ်းမြောက်နှုမော်တာဓုခေါ်ဆိုပါရခင်ဗျာဆက်လက်ပြီးရန်ကုန်အနောက်ပိုင်းနိပညာတက္ကသိုလ်ဗုဒ္ဓဘာသာမိသားစုမှတီချဲဒေါက်တီတီတင်မှဆရာတော်ဖျားကြီးအားလူဝယ်ပစ္စည်းများစက္ကလူရန်ပေးနိုင်ပါရန်လေးစားစွာပန်ကြားအပ်ပါရခင်ဗျာလူဝယ်ပစ္စည်းများအားစက္ကလူရန်ပေးပါတော့ရန်ကုန်နောက်ပိုင်းနိညာတက္ကသိုလ်ဗုဒ္ဓဘာသာမိသားစုမှတီချဲဒေါ်တီတီတင်အားအထူးကျေးဇူးတင်ရှိပါကြောင်းနှင့်ဝမ်းမြောက်နှုမော်တာဓုခေါ်ဆိုပါရခင်ဗျာဆက်လက်၍နေပညာတက္ကသိုလ်တန်လျင်မှပမောက္ခကျုပ်ဒေါက်တာသင်ကြီးမှဆရာတော်ဖျားကြီးအားလူဝယ်ပစ္စည်းများစက္ကလူရန်ပေးနိုင်ပါရန်လေးစားစွာပန်ကြားအပ်ပါရခင်ဗျာလူဝယ်ပစ္စည်းများအားစက္ကလူရန်ပေးပါတော့နိမညာတက္ကသိုလ်တန်လျင်မှတန်လျင်အားအထူးကျေးဇူးတင်ရှိပါကြောင်းနှင့်ဝမ်းမြောက်နှုမော်တာဓုခေါ်ဆိုပါရခင်ဗျာဆက်လက်ပြီးရန်ကုန်နိမညာတက္ကသိုလ်ဗုဒ္ဓဘာသာအသင်းမှလက်စစ်စွမ်းအားအင်ဂျင်နီယာဌာနမှဒေါက်တာအောက်ကမှဆရာတော်ဖျားကြီးအားလူဝယ်ပစ္စည်းများစက္ကလူရန်ပေးနိုင်ပါရန်လေးစားစွာပန်ကြားအပ်ပါရခင်ဗျာဆက်လက်၍စေတက္ကသိုလ်တက်ဗုဒ္ဓဘာသာမိသားစုမှဒေါက်တာမိုးဤစုမှဆရာတော်ဖျားကြီးအားလူဝယ်ပစ္စည်းများစက္ကလူရန်ပေးနိုင်ပါရန်လေးစားစွာပန်ကြားအပ်ပါရခင်ဗျာဆက်လက်၍စေတက္ကသိုလ်နှင့်ဗုဒ္ဓဘာသာအသင်းမှဆရာတော်ဖျားကြီးအားလူဝယ်ပစ္စည်းများစက္ကန့်လူရန်ပေးနိုင်ပါရန်လေးစားစွာပန်ကြားအပ်ပါရခင်ဗျာတာထုတာထုတာထုဆက်လက်၍ရန်ကုန်စီးပွားရေးတက္ကသိုလ်လှိုင်နေမြေဗုဒ္ဓဘာသာမိသားစုမှဆရာတော်ဖျားကြီးအားလူဝယ်ပစ္စည်းများစက္ကန့်လူရန်ပေးနိုင်ပါရန်လေးစားစွာပန်ကြားအပ်ပါရခင်ဗျာ
do, da, do, da, do. ဆက်လက်၍အမျိုးသားစီမံခန့်ခွဲမှုပညာဒီဂရီကောလေအစီအမမိဟာလေဘုရားဗဒမီတာစုမှာဆရာတော်ဘုရားကြီးအားလူဝေပစီများစက္ကန့်လူရန်ပြနိုင်ပါရန်လေးစားစွာပန်းကြပါရခင်ဗျာဆက်လက်၍အမျိုးသားယဉ်ကျေးမှုနှင့်ဤပညာအနုပညာတက္ကသိုလ်ရန်ကုန်မှရန်ကုန်ဘုရားဝါဒအသင်းမှဆရာတော်ဘုရားကြီးအားလူဝေပစီများဆက်ကလူရန်ပေးနိုင်ပါရန်လေးစားစွာပန်ကြားပါရခင်ဗျာဆက်လက်၍မြန်မာနိုင်ငံရေချောင်းပညာတက္ကသိုလ်ဘုဒ္ဓဘာသာအသင်းမှ DJ Dr. မြင်းမြင့်ကြီးမှကျော်တော်ဘုရားကြီးအားလူဝေပစီများဆက်ကလူရန်ပေးနိုင်ပါရန်လေးစားစွာပန်ကြားပါရခင်ဗျာဆက်လက်၍အဟာရဒါနလူရန်ပေးပါသောခန်းလီစိန်ရွှေရနာဆိုင်မှဒေါ်နမ်းမေသိန်းကြီးအားဂုံပြုမှတ်တမ်းလွှာပေးအပ်ပေးနိုင်ပါရန်မော်ဘီနိပညာတက္ကသိုလ်မှဆရာဦးသူမင်းထိုက်အားလေးစားစွာပန်ကြားပါရခင်ဗျာကြားရုပ်ပေးပါရင်လေးစားစွာပန်ကြားပါရခင်ဗျာအလဲအောင်မှနေပါနဲ့လဲအေးရဆက်လက်၍အခမ်းအနားစီစဉ်ရာလူရမ်းမှုစုစုတို့အားအနုမောဒနာတရားချီးမြှင့်ပေးတော်မူပါနိုင်ရန်ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးအားယိုသိလေးမြတ်စွာလျှောက်ထားပန်ကြားပါသည်ဖျာအာရေးဆက်ချချမယ်နော်ဒီနေ့လူတဲ့သင်္ကန်းလေးနောက်အခုလုံးဖုံမုံယူသွားမယ်လူတဲ့ဓမ္မပူဇာတော့အကုန်လုံးပြန်လှူထားမယ်။နောက်တစ်ခါတဲ့သူများမိသားစုနဲ့ပြီးတော့တရားပွဲလုပ်တဲ့အခါမှာဖဲဆရာတော်တရားပွဲဖြစ်ဖြစ်အဲ့ဒါလေးအသုံးပြုပေးပါပြန်ပြီးတော့လှူပေးလိုက်နော်။အကုန်လုံးလိုက်စုကြအရှင်ဘုရားယနေ့ယခုအရှင်ဘုရားဟောကြားအပ်သောတဲ့သူကြောင့်သားကြောင့်သူများအတွေ့စေဖြစ်စီမှုကိုင်တွေ့ရေအမည်ရှိသောဖရာတော်ကိုနာကြ၍ဝါမြ၍ဆွေနွေ၍ဖရာတပည့်တော်တို့ဌာနတိလဝေယဝိသဘာဝနာကုသိုလ်ဤကုသိုလ်ကောင်းမှုအစုစုတို့ကိုစေရနာသုံးထံပြန်ထန်၍ဆောင်ရွက်ကြပါကုန်၏အရှင်ဖေယဖြူဖြူသမျှကုတလကြောင့်တပည့်တော်တို့သည်နေစဉ်နှင့်အမျှ
ိတ်ဖြစ်စီမှုကိုကောင်းစွာကိုင်တွေ့နိုင်၍မိမိအကျိုးသူတို့ဘာအကျိုးတိုင်းပြည်အကျိုးလောကအကျိုးဒူရည်ဒူရည်တေဘုဆောင်ရွက်နိုင်ပါစေဖြစ်ဖြစ်သမျှပြုပြုသမျှကုတလာဟိမြတ်ပါကကိုယခုဘဝရှေးရှေးဘဝတော်စัจจသောအမိအဖအဖိုးအဖွာဆရာသမားဆွေမျိုးညာတကားအစထ၍31ပုံချီလီကြကုန်သောဝေနေယဒုက္ခိတဒုက္ခိတသတ္တဝါအပေါင်းတို့အားအမြအမြဘေးဝေငါပါ၏အမြရ၍ကိုယ်စိတ်နှပြချမ်းချမ်းမာမာချမ်းချမ်းသာသာရှိကြပါစေတော်ကုသိုလ်အမြအမြယေရမုကြပါကုန်သောသာဓုသာဓုကုအမြယေရမုကြပါကုန်သောသာဓုသာဓုကုသောအမြယေရပါကုန်တော်သာဓုသာဓုအတိတ်ထံဆိုချင်အောင်ဗုဒ္ဓသာသနာစီရန်တိတ်တုဗုဒ္ဓသာသနာစီရန်တိတ်တုဗုဒ္ဓသာသနာစီရန်တိတ်တုThank you.